တရားနှလုံးသွင်းခြင်းတရားပဲအာရုံပြုခြင်းယနေ့ဒါသနာနေ့2552ခုနှစ်ခောဇာတက်ကြည့်1380ပြည့်ခုနှစ်နေုံလားပြည့်ကျော်13ယနေ့ခရစ်တက်ကြည့်2008ခုနှစ်ဇူလိုင်လ1ရက်နေ့ ဩစတြေးလျနိုင်ငံစစ်တနီမျိုးဘီလာဝူရက်ွယ်ဟီဝါလန်အမှတ်၃၈ပါရမီဓမ္မယိတ္တာကြီးအတွင်း၌သွန်း၎င်းသွန်းအမအလှ၎င်းအလှအမဓမ္မဒါနကုသိုလ်ရှင်အတ္တိတိတို့ဟိပစ္ဆေယနှုတ်ခဟကိုခံယူကဝေယဝဆဆောင်ရကျဘေကုံတော်သူတော်ကောင်းတို့ဤလုံအားဌာနကိုခံယူလျက် စေယျချင်းပပြုလုံအပ်သောမောကောဝိပတနာသစ္စာဓမ္မတပင်အထုတရားဝေဤသစ္စာဓမ္မတပင်အကြောင်းပြုပြီးတော့ဖေယမှုရှိသောတန်ခါတော်အရှင်မြတ်တို့တန်ခါဂုံအာယုံပြုပြီးတော့အာယုံစက်နေသောဗောဇင်စွမ်းတို့ဖြင့်တရားပြုပွေးညာရှိပြေးကလူရန်စကပူဇော်ကြတဲ့တရားချင်းလင်ပါရမီရှင်ကုသိုလ်ရှင်များကတော့ဥဇော်ဝေဓမ္မစန္ဒာဝေမိသားစုမြတ်မ လူဒဟဇကပူဇော်ချမ်းပြီးညာပိုင်းတရားနာပရိသတ်အပေါင်းတို့တော်ကောင်းတို့အားအဟာရဒါနအပြင်ကျွေးမွေးဧကန်လူဒဟကြတဲ့အလူရှင်ကြီးများကတော့ဥထိုလ်ဝိ .cc မိသားစုမြတ်လူဒဟကြခြင်းလူဒဟကြခြင်းဖြစ်ပါတယ်၎င်းအလူရှင်ကြီးများနဲ့တကောင်ကရဝေရန်ဒီအတိဒီမတရားနာတရားတိုင်ကြွရောက်လာကြပဲကုံတော်အမေအပညီကိုမောင်းနှမဆွေတော်မျိုးတို့ရောဂိသူတော်စင်အားလုံးတို့အား ဘုန်းကြီးများကျေးဇူးဆဟောကြားရမိတရားကတော့ကြိုက်ရွေးချင်လမ်းနှစ်တွင်အမှတ်သုံးတရားတော်ဒီတရားတော်ကြီးကိုမဟာကြတိမနာချာကြာသိမ့်မီတရားပိုင်းရှင်ပြတော်မူသောသုံးလောကတထသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာယုံပြုပြီးတော့နှမောတတ္တသုံးကျင့်ဖြင့်ညညာဖြပြပြ ကရောလာချာဗာအောင်စုနမောတတဘဂဝတောရဟဟတောသမသဗုဒ္ဓသာနမောတတဘဂဝတောရဟဟတောသမသဗုဒ္ဓသာနမောတတဘဂဝတော နမတံဗုဒ္ဓတံဟောတိယောနာသူဝံရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချေခြေစုတော်ရှင်အရဟံတတ္ထသုဖြစ်တော်မူသောမုတ်ိုလ်ဆရာတော်ဘရားကြီးညံတော်ကိုဥဋ္ဌိမထာပိဟောချံ나ချမဖြစ်လေတော့ချံဆရာတော်ဘရားကြီးရေတာတိကုန်းတော်မူခဲ့တော်မူလနှဖျာလင်္ကာဆောင်ပုဂ္ဂိုလ် ညီညာဖြားဖြားရပ်ပူစောပြီတရားเว้นสั่งไล่จายะอ๋องมูลานะเမြះသสานะคุเลกุอะหลัวဣงาสนะบะยะกุญญะเน่กุมมาสะนยะมูละဘောတော်วะเน่ဃာလတ်ုံမြား ရှင်ရနစေဤရှိသွေကိုအလွယ်ချမှတ်သိစေအပ်သည့်တန္တရာမလွချောင်းဒီအလုံးပဲလောက်ချီကလေးတွေချတ်ထားမြတ်တော်ဣရိယာပုပ်ဖြင့်စိတ်ချမ်းသာ들ူထိုင်းပြီဟောကြားလက်တန်သောတရားဓမ္မများကိုအာယုံတပါစိမ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါ၏ တို့အလုံးယောဂီအပေါင်းတို့တော်ခောင်းတို့ယောဂီတို့အပေါင်းညီသည်နေ့စဉ်နဲ့အမြဲကျေစုစမ်းနေရတရားသည်တခြားတရားလားသစ္စာတရားလားအေးဒါကြောင့်မလို့တရားကတရားတွေမှာအရေးကြီးဆုံးကလဲဗာတရားဗာလေသစ္စာတရားသစ္စာတရားဆိုတာကံတရားလားဉာဏ်တရားလား ကံမဲတဲ့ဖြင့်နိဗ္ဗာန်ကိုတွားခြင်းနိဗ္ဗာန်ကိုရောက်ခြင်းတဲ့ဆိုရင်ဘေယထာကိုစည်းရမှာလေယေယထာဒါကြောင့်နိဗ္ဗာန်ကိုတွားဉဏ်ယထာလို့ဆိုတာပေါ့ပြောပါတယ်လေနိဗ္ဗာန်ကိုတွားဉဏ်ယထာတတန္တရာလုံကယောဂီတို့ဘုန်းကြီးတို့ကလေကံယထာ ರೀ စည်းကြတာဘာယထာစည်းလေအေးကံယထာစည်းရင်ခန္ဓာဗူတာပဲဆိုင်မင်းမှတ်ထားကံယထာစည်းရင်ဘာဗူတာ ဘုရားတလေအခုရယောဂီတို့ပုန်းကြတို့ခန္ဓာမညာဟုတ်လားရပါတယ်ခဲရတဲ့ခန္ဓာဒုကတိလားသူကတိလားဟေ့ဒုကတိပါဘူးလူဘဝနတ်ဘဝဗြဟ္မာဘဝဘယ်ခန္ဓာရရ32ပုံရသည်တမ냐တခြားလားခန္ဓာလားဟေ့ရပါတယ်ဒါပြင်ခန္ဓာရလိတမ냐တခြားလမ်းကလိုက်ခဲ့တာလားကံလမ်းကလိုက်ခဲ့တာလားရပါတယ်ဟေ့ကံရအကျိုးပေးသည်ခန္ဓာမှတ်ကံရအကျိုးပေးသည်ခန္ဓာဒါကြောင့်ကမ္မပစ္စယောတိ ကုတလံကုတလံကမ္မဝိပါကနခန္ဓာနံကတတ္တံစရူပနံကမ္မပစ္စေယနာပစ္စေယောစေတနာတံမြုပ်တကနံဓမ္မနံတံသမုဋ္ဌာနံဤစရူပနံကမ္မပစ္စေယနာပစ္စေယောပထမပါဠိမရှိဘူးလားရှိပါရဲ့ကုတလံကုတလံကမ္မံကုတောအကုတောကံတိဝိပါကနခန္ဓာနံဝိပါကနအကျိုးပေးအပြင်ခန္ဓာနံခန္ဓာတားလိုက်အကျိုးပေးဤကမ္မရဲ့ဘာအကျိုးပေးမလဲဟော ကံမှန်ရင်ပါအကျုပ်ပဲမှန်ပါဘူးအခုရနေတာတခြားလားခန္ဓာလားရှင်မှန်ပါဘူးဒါပြန်ဒီကံနာရတာအလိုလိုရလာအကြောင်းတရားကြောင့်လားမှန်ပါဘူးအကြောင်းတရားကိုကြည့်လိုက်တော့တခြားလားသင်္ခါရလားမှန်ပါပါခံသင်္ခါရကိုတရားကိုကောက်တော့စေဒနာမှန်ပြီသင်္ခါရတရားကိုကောက်တော့စေဒနာစေဒနာဟံဘိကဝေကံမံဝတ္တာမိစေဒနာစေဒနာကိုအဟံငါပရသည်ကံမံကံဟုံးဖြင့်ဝတ္တာမိဟောတော်မူရှင်စေဒနာကိုမြတ်စွာဘုရားကအဲ့ဒီသင်္ခါရကိုဘာလို့ဟောလဲကံ ပါလို့ဟောလဲပိဋိဿသမုတ်ပတ်လို့ရတင်္ခာရဟုတ်လားနော်တင်္ခာရအဘိဓမ္မာလို့တရရကိုကောက်တော့စေရနာပါတဲ့တော့စေရနာဒါပြင်တင်္ခာရဆိုတာကပြုတ်ပြင်နပြုတ်လုတာပြုတ်ပြင်ပေးတယ်လို့ခေါ်တယ်နော်အဲ့တော့ခေါင်းကြီးတို့တရရကိုကောက်တော့စေရနာစေရနာဆိုတာကလည်းပါလဲပြုတ်ပြင်ပေးတာပဲစေရနာသဘောတလည်းပြုတ်ပြင်ပေးတယ်ဆေးစော်ပေးတယ်ဟုတ်ပြီနော်တင်္ခာရကလည်းဘာလို့တလည်းပြုတ်ပြင်ပေးတယ်ဆစ်စော်ပေးတယ်တခြားပြုတ်ပြင်ဆစ်စော်တတ်တဲ့သဘောတရား ဟုတ်ပြီနော်ကောင်းမင်းတားဖြင့်သင်္ခါရတေကိုကြောက်တော့ပါတော့စေရဏစေရဏကိုမြတ်စွာဘုရားကဘာလို့ပြောလဲ간ဟုတ်ပြီစေရဏဘာလို့ပြောလဲ간ပြန်ပြောစေရဏဘာလို့ပြော?간ဒါဖြင့်ကောင်းတဲ့စေရဏနဲ့ပြောဆိုပြုတ်မှုဆောင်ရွက်တဲ့간ဒီကုဒ္ဒံမကောင်းတဲ့စေရဏနဲ့ပြောဆိုပြုတ်မှုပြုတ်လို့တဲ့간ဒီငါကုဒ္ဒံတဲ့ဒါဖြင့်ကုဒ္ဒံမှလဲစေရဏမပါဘူးလားငါကုဒ္ဒံမှလဲစေရဏ ဒါပြန်စေရနာဟံဘေကဝေကာမံဝဒာမိဘေကဝေจิตာจิตမိတို့စေရနာစေနာအဟံငါပြရသည်ကံမံကံဟူ၍ဝဒာမိဟောတော်မူ၏တဲ့စေရနာမြတ်စွာဘုရားဘာလို့ဟောလဲကံဒါပြန်အတိတ်ကယောကိတို့ပုံပြုလို့ဉာဏ်အလုတ်လှုပ်ခဲ့သလားကံအလုတ်လှုပ်ခဲ့သလားအတိတ်ကကံလုံးလှုပ်ခဲ့ရနော်ဒီဘဝမှာလည်းသွန်းတော်တင်နဲ့ပန်းကတ်တင်တားရှင်ပြုသမိနာသာငါဆောင်ရွက်နေကြတယ်ဆိုတော့ကုသိုလ်အလုတ်တွေဟာလည်းဉာဏ်အလုတ်လားကံအလုတ်လားကံအလုတ်တွေပဲနော် လေကံနဲ့မေတ္တာပို့တဲ့သီလဆောက်တည်တဲ့အကုဏ်ကံအလုပ်တည်းကြည်ပဲအဲ့ဒါအာကုဒ္ဒကံလားကုဒ္ဒကံလားရကုဒ္ဒကံပါပဲကုဒ္ဒကံနော်တခါပြောဟဲဆိုဟဲရောက်ဟဲဝေဟဲသတိအပြင်းတာရီတမေးစီဝါယအရာအလုံးလောဘဒေါသမောဟဆိုတာလေကုဒ္ဒူဒီလားအာကုဒ္ဒူဒီလားအာကုဒ္ဒူပါပဲဒါပြင်အဲ့ဒါကဘာကံလဲအာကုဒ္ဒကံပြန်ပြောဘာကံလဲအာကုဒ္ဒကံတနည်းတနည်းယောဂီတို့ပုံကြီးတို့ညာအလုံးနဲ့ကံလို့ဘယ်ဟာများလဲဟုတ်တာကုဒ္ဒလောက်ရင်လောက်မလောက်ရင် အတူမလောက်ရင်ကုတုမလောက်ရင်အဟုတုဟောကံအလုပ်ပဲလုတဲ့ညံလုလုတက်ပုံကအလွန်မှန်မှာနဲတယ်ရှားတယ်ဟုတ်ခဲ့လားယအလွန်မှန်ရှားတယ်မြားသော်ပြင်ကံလုပဲဘာသာယေးလေးလုပြန်တော့လဲပဲကုတုကံလုပဲဒီဈားတက်ကအမြင့်ဆုံးကပါလဲစိတ်ကောင်းရှီပြီးရောကအမြင့်ဆုံးပဲစိတ်ကောင်းနှလုံးကောင်းရှီပြီးတာပဲတဲ့ဒီတရားတွေဘာဏနေเสียလုသည်လဲတဲ့ဒီတရားတွေဘာအထုတ်နေเสียလုသည်လဲတဲ့ဟောတရားတွေမျက်မျက်လုနေเสียမလို့ပါဘူးတဲ့စိတ်ကောင်းရှီပြီးတာပဲတဲ့ဟောဒီလု အတွေးကဒီလိုအယူအစတွေနဲ့လုံနေကြ၊ခြိုင်နေကြတယ်လေမရှိလှစိလားဟုတ်ပါဘူးရှိတယ်အဲ့တော့သူပြောဆိုပြုံညွနေတဲ့အရာအာလုံးတို့သည်ညံလားကံလားဟုတ်ပါဘူးကောက်ပြီအတိတ်ကယောဂိတို့ပုံညွတို့ပြုလုတ်ပြောဆိုခဲ့တာလေဘာတို့ကံမဲကံမဲအဲ့တော့အတိတ်ကကံအလုတ်ကိုလှက်ခတ်လို့အခုဘာရထားတို့ခန္ဓာဟုတ်ပါဘူးဘာရထားတို့ခန္ဓာဟုတ်ပါဘူးကံရဲ့အကျိုးပေးသည်ခန္ဓာရရပြောကံရဲ့အကျိုးပေးသည်ခန္ဓာမှန်တာကံရဲ့အကျိုးပေးကခန္ဓာပဲဟုတ်ပြီနော် ဖះရကလည်းဟောတယ်ကုတလံကုတလံကမ္မံဝိပါကံနခန္ဒနံပါဠိတော်ကကုသို့အာကုသို့ရဲ့အကျိုးပေးသည့်ခန္ဓာပဲကွာကုတလံကုတလံကမ္မံဝိပါကံနနိဗ္ဗာန်နံလို့ပါဠိကမပါဘူးညကုတလံကုတလံကမ္မံကုသို့အာကုသို့ကံတိနိဗ္ဗာန်နနိဗ္ဗာန်ကိုအကျိုးပေးလို့ဖះမဟောဘူးညကံကနိဗ္ဗာန်ကိုအကျိုးပေးကံအကျိုးပေးရင်ဘာလို့ခန္ဓာကံအကျိုးပေးရင်ဘာလို့တခါနောက်ပါဠိတစ်ခုပြန်ထောက် ဩကေနပုံညတေဇေနကာမရူပဂတေကတာဘဝကန္တမီတန်ပတံပုဏ္ဏအာယံတိတေဩကေနပုံညတေဇေနကုသိုလ်ရှင်ဆောအာ ణు ပေါ်ကြောင့်ကုသိုလ်ဆိုတာလက်ချာလာခန္ဓာကာမရူပဂတေကတာဘဝကန္တမီတန်ပတံလူဘဝနတ်ဘဝပြမဘဝဘယ်ဘဝရရလက်ချာလာခန္ဓာလားဟဲ့ဒါလည်းခန္ဓာပဲခေါ်တာပဲနောက်တစ်ပုတ်ပြန်ကောက်ဒါနံတက္ကတသောပဏံဒါနံပတ္ထယမုတ်တမံဒါနံဥဇုကတံမက္ကံဒါနံမောက်ကံမတံဝါတာ ဒါနတက္ကတ္တသောပဏဒါနသီလသမထဆိုတဲ့တရားဟာကွာတဲ့တက္ကတ္တသောပဏနတ်ပြရောက်ကြောင်းစောင်းနှင်းတပွဲဖြစ်ပါဘီဆိုတော့နတ်ပြရောက်တော့လဲပါတော့ကဲဒီလောက်ပါဠိတုံးခု nested ဆိုရင်တော့ထောက်ထားကြည်နော်ဒီလောက်ပြီးဟုတ်ပြီနော်အဲ့တော့တို့ကလည်းပဲတတဲ့လုံးကကာမသကောမိကာမဓာရောကာမဘန္တုကာမပြိတ္တရနော်ကဲမြန်မာလိုပြောကန္တလီအမိကန္တာကန္တာလဲပါကံကြွေးဝါမှာပေါကံပြီးလှမှာပေါ ကံမမပဲပုံပြ <m <m ီးတော့မှ간ကောင်းဆောင်မွေးတာပဲလေအရာရာပြောလိုက်ရင်လည်း간ပဲဟုတ်ခေါ်လိုက်ညံတဲ့ဝရိယကိုမပါတော့ဘူးပြောလိုက်ရင်간ကြည့်ပဲဒီ간စကားနဲ့အချင်းကိုနေတာလည်းမရှိလားရှိလားအဲ့တော့간အเจ้าမပြောနေတာပဲအတွက်ကြောင့်လည်းမလို့ညံအเจ้าနာမလဲလို့ဘာအเจ้าနာမလဲလို့လဲညံအเจ้าနာမလဲမှတ်ထားပါသူများကိုအမြဲတမ်းအထင်သေးတော့ပုက္ကူဟာကိုက္ကူအမြဲတမ်းအထင်ကြီးနေလို့ဟုတ်လားကိုက္ကူကိုအထင်ကြီးတော့ပုက္ကူသူတို့ဘကိုအမြဲတမ်းအထင်သေးနေတတ်၏တဲ့ ဟုတ်ကဲ့အဲ့ဒီယောဂကုရခက်တဲ့ကုရနှစ်တိစေမရှိတယ်ဗျအဓိမာနဘာမာနလဲဟိအဓိမာနဒါကြောင့်မလို့မန်မာနဆိုတာအမျိုးမျိုးရှိတယ်ဗောဗျာဟုတ်လားเนาะအစင်းကြောင့်ဖြစ်တဲ့မာနအရွယ်ကြောင့်ဖြစ်တဲ့မာနဂုံကြောင့်ဖြစ်တဲ့မာနပညာရေးကြောင့်ဖြစ်တဲ့မာနအနွယ်ကြောင့်ဖြစ်တဲ့မာနစီးပွားဥစ္စာကြောင့်ဖြစ်တဲ့မာနယာဒုအာနာကြောင့်ဖြစ်တဲ့မာနမာနအမျိုးမျိုးမရှိလားရှိလားဟိပြေကောင်းမိတာဖြစ်လို့ရှိရင်မာနဆိုရင်ဘယ်မာနမှမကောက်ဘူးဟုတ်လားเนาะ မာနမန်ရဲ့ရောဂီလိုပုံညို့လိုကိုနိဗ္ဗာန်မြအောင်ကန့်ကွက်မဲ့တရားတွေသိုးတွေပဲလို့မှတ်ထားမယ်နော်။ဒါကောင်းမေတာပြည့်လို့တရားမှတ်ထားပါ။ကောင်းပြီ။အဲ့တော့ဟိုမာနဆိုတဲ့နေရာမှာလဲဟိုတူတောင်းတရားထိုင်နေသေးတာ။ငါဘာပြည့်လို့မထိုင်ရင်နိုင်ရမှာလဲဆိုတဲ့မာနအဲ့ဒါကဖြစ်ကောင်းတဲ့မာန။ဘာမာနလဲဟေ့?ဖြစ်ကောင်း။မာနနိတ္တာယမာနောပဟတ်တပေါ်တဲ့ဘိက္ခုနီတို့တရားလာတာ။ မာနနဲ့တရားမာနဘာဟာတပိုးမာနကိုအမိပြုကြီးတဲ့ကိလေသာကိုပယ်သတ်နိုင်အောင်မလုပ်ရမလဲဂျိုးစားရမယ်တူတောင်တရားထိုင်နိုင်သေးတာငါဘာဖြစ်လို့တရားမထိုင်နိုင်ရမလဲဖြစ်ကောင်းတဲ့မာနတူတောင်သစ္စာတရားနာနေသေးတာငါဘာဖြစ်လို့မနာနိုင်ရမလဲဖြစ်ကောင်းသောမာနအဲ့ဒီလိုမာနမျိုးကတော့ဖြစ်ကောင်းပါတဲ့တူတောင်ရွှေဝယ်နေတာငါဘာဖြစ်လို့မဝယ်နိုင်ရမလဲမဖြစ်ကောင်းတဲ့မာနတူတောင်အသက်90ကျော်မှဘွဲရအောင်စမှုစ တပိရာငမ်မပဲလုံမဖြစ်နိုင်ရမှာလေမဖြစ်ကောင်းတဲ့မာနတဲ့အဲ့တော့ဘုန်းကြီးကမေးမယ်လေဖြစ်ကောင်းတဲ့မာနနဲ့မဖြစ်ကောင်းတဲ့မာနဘယ်မာနတွေဖြစ်တာများရောဟိုနိဗ္ဗာန်သွားမဲ့မာနနဲ့တေဟိုးသွားမဲ့မာနနဲ့ဘယ်မာနဖြစ်တာများရောနေ့တိုင်းဖရာရှိတောင်းတော့ဒီမှာဘာနေ့တိုင်းဖရာရှိတောင်းတော့ဗါတောင်းတော့ဟောလှမ်းနေတဲ့ခြေလှမ်းပဲတို့ဟောကိုကျောင်းကိုတီကျင်းနေပါပြီ ကွက <rium> ြ well, of of ေ yeah, well, ာင <umba> well no, <path> ့်ကိုဒီကျနော်မြန်မာတို့အပြင်ဒါတွေပဲကဲကောင်းမိသားပြင်အတိတ်ကလည်းကံထုတ်တယ်မလို့လားဒါပြင်ကံထုတ်လို့လို့ရင်တခြားရမလားခံတာရမလားအဲ့ဒါကိုအမှန်တရားခံတာရရင်ဩနာတေဘောနှုတ်ရမှာမို့ဗာသက်္စာလေဟာဒုက္ခသက်္စာမြန်မာလူပြန်မအောင်စင်ရချိုအမှန်ပြန်ပြန်မအောင်ပါတော့စင်ရချိုအခုလိုမအူချင်းလဲမနာချင်းလဲမသိချင်းလဲဘယ်အလုံးနဲ့အချိန်ကုန်ခဲ့လို့ဘုန်းကြီးဟောခဲ့ပြီးပါပြီခွဲခြားဟော ဝေဖန်ပြူပါ간လေးပြားတဲ့ပုံနာတင်နိယဝတ္ထုနဲ့ရှင်ပြီးတော့ဘုံကြီးမဟုတ်လားဟုတ်ကဲ့လားဟုတ်ကဲ့ပြီပြီကဲကောက်ပြီဒါပြင်းရောက်ကြလို့အော်ငါတို့က간အလုတ်ကြီးလုတ်လို့ရှိရင်မตาပွဲကြီးနှွှဲရမှာပါလားလို့အတိတ်ကအမှန်တရားသိကြလေလားဟုတ်ပါဘူးခင်ဗျမသိအောင်ဘုံနာဝေဖန်ပါမသိဘဲနဲ့간အလုတ်ကိုကြီးပဲအကောင်းဆုံးဆိုပြီးတော့မှရောက်ကြလို့တတ်မိုးတားပြီးတော့ပါဇက်ကတစ်ဖက်ဖက်ပြောဆိုပြုတ်လုနေတာကသင်္ခါရအဝိဇ္ဇပစ္စယသင်္ခါရကဲ간တာလုတ်တာဗျဖះတာတဲចောင်းတာဆောက်တရားတာနာ ဟမ်လူကြီးကတက်လို့နေတာတက်စတာတလုံးမှမသိတဲ့လူတွေအများကြီးဗျဟုတ်လားဟဲ့ဟိုတိပြန်တယ်လဲတာလီခါတိတိတာဗာတိတိတာလီခါတာလီခါလေးဆိုတာစကားတတ်အောင်သင်ပေးထားလို့စကားတတ်နေတာအနဲ့အတိတ်ပဲကိုတေချာတိသလားဆိုတော့လဲမသိဘူးမသိဘူးဟုတ်လားတာလီခါဆိုတဲ့အမျိုးကစကားပြောနေတာပြောတတ်တာတော့ညာမရှိဘူးဗျညာမရှိတော့မှန်တော့စကားကိုဆိုချင်နေပတ်သက်တော့မှတ်ချက်များဆိုတဲ့ခါထဲမှာတွားပြီးတော့မှကြီးကြီးလိုက်စမ်းအဲ့ဒီမှာဟိုခြေသားလင်း နှကောင်ရှိတယ်ပုံနှိုင်းရမွေးထားတာမွေးထားပုံနှိုင်းမွေးထားညကနေ့အောင်လဲစကားတွေကကျွယ်ဝစကားတွေကတက်မြတ်အဲ့တော့ကျွယ်ဝတက်မြတ်တဲ့အခါကျတော့ဒါနဲ့ဟိုတနေ့ကျတော့ပုံနှိုင်းရကသူကနဲခीထွက်မယ်ဆိုတော့သူ့ရဲ့ခြေသားနှကောင်ကိုသိချမှတာခြေသားတို့ဖိကြီးတို့ချက်လားအားချက်ပါတယ်ချက်တဲ့ဆိုရင်ဖိကြီးပြုတ်စုလို့ကျွေးထားတာသားတို့အကြီလာပြီနော်အားတိပါတယ်သားတို့တိပါတယ်အေးသားတို့ရဲ့ဖိလေးကိုခीထွက်ရမယ်နော် သားရွေးမေကြီးမေကြီးလေဟိုကောင်းကောင်းနေသလားအိမ်လဲသလားဘသူတွေလာသလဲဘလို့အတင်းနဲ့သလဲအဲ့ပြည့်တဲ့အခါကျတော့အတ္တချာတပါတော့အမျိုးသားနဲ့ဖောက်ပြန်သလားအဲ့တာလေတချာကြည်သာပြန်လိုက်ဖေးကြီးရပျောအဲအမာတာလာဟိုဗျမာတာတဲ့အခါကျတော့ဟိုကသွားရောသွားတဲ့အခါကျတော့ပုံနေမကထုံးစံတော့ကဖောက်ပြန်ရဖောက်ပြန်တော့ခြေသားနှစ်ကောင်နဲ့ကညီဖြစ်တဲ့လူကတခါတော့ကိုကြီးဟိုမှာဗျမေကြီးอ่ะဗျာ ကိုကြီးမှမတနာဘူးဗျာဖိမအားမနာဘူးဖိသွားတာမှနှစ်ရက်ရှိပြီဗျာအခြားတစ်ပားယောက်ချမ်းဖောက်ပြန်နေတယ်ကိုကြီးကညီလေးမနာစည်းနေလိုက်ညီလေးကိုကြီးကလေဗျဟိုအဖေရဲ့ယေဇူးဆတ်တဲ့နဲ့ညီလေးညရာဓာကြောက်ရတယ်ညီလေးကခုချိန်ဖိကြီးမရှိဘူးနော်ငါ့ညီလေးအာကိုကြီးကကျွန်တော်မှန်တာပြောမှာဗျာညီလေးမှန်တယ်ဆိုတိုင်းစုံမပြောနဲ့ငါ့ညီလေးနိုင်ရင်ဒုက္ခရောက်တတ်တယ်နော်မှန်တာတွေစုံမပြောနဲ့ညီလေးကကိုကြီးညီလေးကတော့ပြောမှာဗျ ညီလေးဒရီသားအယမ်းမပြောနဲ့တက်တိုင်းရမ်းလုံနေတာဟာအချိန်အခါကာလကိုမတိမစင်ခြင်းမင်းကပြောတာဟာပညာမဲ့ဆန်ရောက်တယ်ညီလေးကငါမှတ်နေဆိုတိုင်းရမ်းမပြောနဲ့ငါကမှတ်မိမဲ့တောင်းတောင်းကကြည့်မှားရင်လဲမှားနေတယ်။သူများမှားနေတယ်သူတောင်းတဲ့သူကြည့်မှားရင်လဲမှတ်နေမယ်တဲ့ညီလေးတဲ့ကိုဘက်ကအမှန်တရားကြည့်ပေမဲ့သုံးတတ်တဲ့အောင်တဲ့ မင်းပြောတာမှန်ပါတယ်ဒါပေမဲ့အမေဖောက်ပြန်တဲ့ငါလဲမြင်တာမင်းလဲမြင်တာပဲဒါပေမဲ့ညီလေးလေဒီချိန်တော့ပြောရင်မင်းဒုက္ခရောက်မှညီလေးငါမပြောကျွန်တော်ပြောမှပဲဩငါညီရဲ့မင်းဒုက္ခရောက်တော့မှပဲဒါနဲ့ဒလောနဲ့အဖွာကြီးကဖောက်ပြန်တဲ့အချိန်ကြတော့အမေခမည်းပါရဲ့အဖေကြီးမှအာမနာလို့ဆိုတော့မှဩဟိုဟုတ်သားပဲသားလေးရဲ့ကလာသမောင်သားရဲ့ဆိုတော့ပုံလေးမကတခါလဲစွဲပြီးတော့မှတစ်ခါဇက်ချိုးပြတော့သေရောမှန်တိုင်းပြောရင်ဘာဖြစ်လို့တည်တတ်တယ် မှန်မ်းပြောရင်ပါလေမှန်မ်းပြောရင်ပါရတော့မှတ်ထားဗျအန်ဒရီများတယ်ဗျကိုဘက်ကမှန်တယ်ထင်ပြီးပြောမိမဲ့မှားတဲ့အရာတို့တွေကအများကြီးပူတူးစင်မှန်ရင်တဲလဲစင်စင်လုံးကျော်ဆိုတာရှိနိုင်မလားဟိရှိနိုင်ပါဗျာမှမှန်တော့စကားကိုဆူခြင်းနဲ့ပတ်သက်တော့မှတ်ချက်များမှန်တယ်ဆိုရင်ဆိုရဲရှိကဆိုအပ်လာ၏ဟုတ်တယ်မှန်တယ်အကျိုးရှိမယ်ဆိုရင်တော့အချိန်ကာလကိုကြည့်ပြီးတော့ပြော ပြောတဲ့ဇာကာဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်အကျိုးလဲရှိတယ်ဒါပေမဲ့အချိန်အခါမကြသေးရင်မပြောနဲ့အခုမြတ်ကြစ်လိုက်လေ तू ပြောတဲ့စိတ်သားပြောတဲ့ဇာကာမဟုတ်လားမှန်ပါဘူးမှန်မှန်ဘူးလားအကိញမပုံမီးမကမြားနားထောင်လိုက်မယ်ဆိုရင်သူ့ရဲ့အိမ်တော်ကြီးတာယာဆိုအကျိုးမမြောက်လာ냐မလားမရောက်ပါဘူးအကျိုးမျက်မှာပဲဒါပေမဲ့ဟိုကနားထောင်သလားနားထောင်အကျိုးရှိတဲ့ဇာကာမဟုတ်ဘူးအကျိုးရှိတယ်ဒါပေမဲ့နားမထောင်မှု အ chain နဲ့အ chain ကကာလာကိုမကြည့်မသိပဲနဲ့သွားပြောမိလိုက်တော့ဘာဖြစ်ခံရတာတတ်ခံရပေါ့ဘာဖြစ်ခံရလဲဒါကြောင့်ဟုတ်တယ်မှန်တယ်အကျိုးရှိတယ်တွတ်တော့အ chain ခါနဲ့မကြိုက်ညီရင်မပြောပါနဲ့အောင်ဟုတ်တယ်မှန်တယ်အကျိုးရှိတယ်အ chain ခါနဲ့တော့ကြိုက်ညီတယ်ဆိုရင်ပြောပါအ chain ခါကိုစောက်မနေပါနဲ့နှောင့်သောင်းနေနေတယ်ဟုတ်ကဲ့လိုက်ရဒါကြောင့်မလို့ယောဂီတို့ပုံကြီးတို့မှာတန်တရာလုံးကဒီကံအလုတ်တွေကြည့်မလို့လားလှုပ်ခက်လား ဟုတ်ခဲ့တယ်ဒါမှဉာဏ်အလုတ်လို့ရကောင်းမှန်းကိုသိခဲ့လိုက်ရေတကယ်တမ်းကဉာဏ်တရားကိုများနားထောင်ခဲ့မင်းကြင့်သုံးခဲ့မင်းဆိုရင်ဒီဘဝအိုနာတိဒုက္ခဒီလောက်ဒုက္ခကြီ <laughs> းရောက <laughs> ်เสียလို <laughs> ့သိရလားရောက်ရင်တောင်မှနောက်တတ်အလွန်ဆုံးဘဝခန္ဓာရခုနှစ်ဘဝပဲဝတ္တပိရတဘုံစင်စံအရိယာပုဂ္ဂိုလ်ကြီးတွေဖြစ်နေကြပြီဘာတိက္ခရဲ့လဲသစ္စာတိက္ခရရရပြောဘာတိက္ခရဲ့လဲအဲ့တော့အတိတ်ကယောဂိတဘုရားတို့အခုလိုသစ္စာတရားတွေသိခဲ့ရလား မတိခဲ Maybe, An ့ပါဘူးဆိုတော့ကိုဘသူကသက်သေပြအာလာပြီလာပြီဘသူကသက်သေပြလဲဟောဒီခန္ဓာသက်သေပြနေပြီနော်ကောင်းမီတာပြလို့အခုဒီမှာလက်ရှိရထားတဲ့ခန္ဓာအလိုလိုရလာအကြောင်းတရားကြောင့်လာအကြောင်းတရားအကြောင်းတရားကိုကြည့်လိုက်တော့ဘသူနဲ့ဘသူတော့အဝိဇ္ဇာနဲ့သင်္ကာရသစ္စာလေးပါအမှန်တရားခန္ဓာအကြောင်းမသိတာကအဝိဇ္ဇာအေးသင်္ကံသင်္ကာရအလုတ်တည်းနဲ့ကြည့်လုတ်ခ ệt တာကသင်္ကာရအဝိဇ္ဇာပစ္စယသင်္ကာရအကြောင်းတရားလားအကြောင်းတရားလားဗာသစ္စာလေ မြမလိုပြန်တော့ဆင်းရဲကြောင်အမှန်ပြန်ပြောပါအောင်ပါအမှန်လေဆင်းရဲကြောင်ဒါပြန်တစ္ဆာမတိတဲ့အလုမှန်တယ်များချမ်းသာကြောင်လားဆင်းရဲကြောင်လားဆင်းရဲကြောင်ဒါကြောင့်မြတ်စွာဘုရားကတစ္ဆတ်တစ္ဆတ်ဟာဒီတမှုရိယတစ္ဆတ်ဆင်းရဲကြောင်ကိုပွားရမယ်လို့ဟော దల ပယ်ရမယ်လို့ဟော దల ဒါကြောင့်ဖျားမတဲ့နဲ့ကြောက်မစောက်နဲ့သီလမယူနဲ့မေတ္တာမပို့နဲ့လို့ပြောတာမဟုတ်ဘူးနော်မဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးတေချာနာကြီးနဲ့နာသာ ဖျားတယ်ပါကြောင်ဆောက်ပါတာရှင်မြူပါတမိနာတာပါကုတုကောက်မှုတွေအများကြီးလှုပ်ပါတို့တော့တစ္ဆာတိမာလှုပ်ပါပြောပါလိုက်တစ္ဆာတိမာလှုပ်ပါတစ္ဆာမသိရင်မသိတာကဝိညာဉ်ရန်လုတာကဝိညာဉ်ပါလားအဝိဇ္ဇပစ္ဆေယဝိညာဉ်ပါလားစဉ့်နာကြောင်လားဆင်းရဲကြောင်လားဆင်းရဲကြောင်ဆင်းရဲကြောင်လှုပ်ရင်ဘာအကျိုးရမလဲဆင်းရဲချိုးရမယ်ဘာအကျိုးရမလဲဘာတစ္ဆာလဲဟဲ့ ကမြတ်စွာဘုရားကတစ္ဆာတည်းမှာလုပ်ပါကွာဆိုတာယောဂီတို့ပုံညို့ကိုဘာရောက်มาဆိုလို့လဲဒုက္ခရောက်มาဆိုလို့ဘာရောက်มาဆိုလို့လဲဟဲ့နောက်ထအိုချင်းစိုးနာချင်းစိုးသေချင်းစိုးတွေနဲ့တွေ့မှသိုးရင်လွန်းလွတ်သတိပေးတယ်လို့မှတ်သဘောကြလားဟင်ဒါပြင်းကံအလုံးနဲ့ကြွကစိတ်ကောင်းရှိပြီးတာပဲကွာဖျားတက်ပြီးတာပဲကြောက်စောက်ပြီးတာပဲဆွေမဲမပြီးတဲ့အရာတွေအများကြီးမရှိလားရှိသလားဟင်ကောင်းပြီဒါပြင်း အလောက်ကလေးနဲ့အချိန်ကုန်လို့ကံကိုကြည့်အားကိုးတာ။ဘာဖြစ်လို့အားကိုးတာလဲမင်းလိုက်တော့ငာလုံးငာရမှာပေါ့။မင်းလုံးမင်းရမှာပေါ့။ကိုပြူကိုခန့်ကိုပြူကိုစံ။ဟုတ်လား။ငာလို့တောင်မှငာပဲခံစားမယ်လို့တွားယူလိုက်တာ။တခြားလားတတ္တရဒိဋ္ဌိလား။တတ္တရဒိဋ္ဌိ။ဟောမှတ်ထား။ကံနဲ့ကြည့်အချိန်ကုန်တာဒိဋ္ဌိရဲ့တတ္တိ။မှတ်ထား။ကံနဲ့ကြည့်အချိန်ကုန်တာဘာရဲ့တတ္တိလဲ။ဒိဋ္ဌိရဲ့တတ္တိ။အော်ဒါငာဒိဋ္ဌိရဲ့တတ္တိတွေပါလားလို့တွတ်နေသူទីလိုက်ရလားဟေ။ မသိတာကဒါကြောင့်ကုတို့ပြီ suit down ရှည်နေတာဟာဗာဒိဋ္ထိတုံးသာတရဒိဋ္ထိရရပြဗာဒိဋ္ထိတုံးသာတရဒိဋ္ထိပြန်ပြောဗာဒိဋ္ထိတုံးသာတရဒိဋ္ထိဒါကြောင့်ကုတို့ကောင်းမှုပြုတော့မှဟိုဘွားတောင်းလိုက်ဒီဘွားတောင်းလိုက်ဘာဖြစ်လို့ဒီလောက်တောင်းတာလဲအိုးကိုပြုဘသူဆံရမှလဲကိုဆံရမှာလေကိုအတွက်ကိုဘာလို့ ਆ လဲတောင်းရတာပေါ့လှုပ်တုံးကလဲကိုနောက်ထပ်ဆံစားတော့လဲလှုပ်တုံးကလဲကိုနောက်ထပ်ဆံစားတော့လဲဒါပြေ ဒီကိုကြီးကဒီမှာလော်ပြီးတော့သေတဲ့ခါကြဟိုကိုမှသွားပြီးတော့မှခံစားရမယ်လို့ဒီကိုကြီးပဲသွားခံစားမယ်လို့မယူလားယူလားအဲ့ဒီအယူသည်ခိုင်တယ်မြဲတယ်လို့ယူလိုက်လို့ဗာဒိဋ္ထိလေတသရဒိဋ္ထိရရပြပြောဗာဒိဋ္ထိလေဟဲ့ဗာဒိအတူကောက်ပြောတသရဒိဋ္ထိရှိတဲ့ပုံကိုဒီကုတို့တော့လှုပ်တယ်ကုတို့တော့လှုပ်တယ်ဘယ်လိုကလှုပ်လားလှုပ်ပါဘုတို့လှုပ်ပြီးဆူတောင်းရှိတာဘယ်သူကတောင်းခိုင်းတာလဲတသရဒိဋ္ထိဘယ်သူကတောင်းခိုင်းတာလဲဟဲ့ဘာပြောမလို့ငါကောင်းစားရွာတာ ပြောပါလေနောက်ပါပါဒါကြောင့်ตัตตระทิฏฐิကโลภะสัยမှတ်ไทตัตตระทิฏฐิကบาสัยเลยเฮโลภะสัยเปลี่ยนปลตัตตระทิฏฐิကบาสัยเลยโลภะสัยမှတ်ထားပါอารมณ์ญาณะชินล่ะอีชินครับแต่จ้ะเมศวพยากาเมตุกามตุขังลิกะนุโยโกเอดิโลงาเปอายุงกามกงขันษาจินเนี่ยบงบววโกสรรษาจินเนี่ยลังโกไม่ไลเนี่ยเด้ไอ้นี่อะลุญไม่ลุญเนี่ยเด้ทบจายล่ะอีอะร่อ ဟိုတို့တက္ကရာဒီမှသိကံကောင်းတာသိကံကောင်းတာဒီနေ့ပုံကြီးဟိုဗာလဲဝလုံးကောင်းဆိုလားဗာဟဲ့ဟုတ်လားအဲအဲထားပါလေဝလုံးကောင်းဆိုလားဝချမ်းများဆိုလားအဲအဲ့ဒီရောက်သွားတယ်အဲ့ရောက်တဲ့အခါကျတော့အဲ့တေဒီသီလရှင်ဆရာလေးပေါ့နော်တေဒီသီလရှင်ဆရာလေးအဲအဲ့တော့သူอ่ะไล่ပြီးတော့ရှင်းပြတယ် เสียแล้วฟังนี่เนี่ยตุยๆจริงว่าเรียกเลยอุษาวนุก็ปล่อยปลัดบ่เลยแต่มัมมุสันนานี่ก็จิจิมุก็สิ้นปลัดบ่ดีเสียเราไปเสียเราญาติมาปิยะลาดาบ่อุบัตินะเตียปลัดเสียบ่ซะอ้าไอ้กวนตาไม่เสียฉิเลยโหลไม่อยากไม่ปล่อยเอาเลยซะแกไม่บาปล่อยบาซะตูนี่แหละอานาปานะโกเด้วินเลยถั่วเลยวินเลยถั่วเลยตูซะหลุดเด้เอ๊ะโหดเด้ก้าวน่ะบ่ซะอะแล้ววินเลยถั่วเลยประถมตะสินปีตัวเด้เเล้วดาดุติยาตะสินย่องลาเด้วินเลยวินมั่นแล้วติเด้ถั่วเลยถั่วมั่นแล้วติเด้อาจารย์ကြီးติเด้ดุติยาอสินอ่องทวาบิเด้ นับไปแล้วก็เลยว่าอะห่าอ่องทวบิเด้สรอกกูก็แลตู้สกากูอ่ะไม่ดักอะกูไม่รู้ป๊ามั้ยล่ะตู้เวตนามั้ยล่ะกูก็เวตนามั้ยล่ะไม่รู้ตู้สกากูไม่มีกูสกาตู้ไม่มีตนาบาบิสรอกอะห่าดังแม้ตั่นน่ะตูอ่ะเหรอเลตูหาดุติยาสินหนองยอกหนิบิสรอกตู้กูตูตกดากันขึ้นบิแล้วตูอยู่ท่าล่ะแก စလိုတာကပိညတ်ပရမတ်ခန္ဓာ၅ပါးယုံနယ်၄ပါးတော့မှဘာမှန်းတောင်မသိဘူးအဲ့နဥသောဝင်းရယ်လို့ဒီလောက်ကလေးနဲ့မပြီးပါနဲ့ဒါတမထရှိတယ်ဖြစ်ပြက်ကလေးများပြန်မြင်အောင်ကြိုးစားကြည့်ပါအောင်ဖြစ်ပြက်ဆိုတာအတန်ကြားဘူးတလားဆိုတော့ဥသောဝင်းကဖြစ်ပြက်ဆိုတာကိုဘာသာမပြန်တတ်ဘူးပြန်လာ။အဲ့ဖြစ်ပြက်ကိုဘာသာမပြန်တတ်ဘဲဖြစ်နေတာကသူကလေဒါတော့ယောဂီတို့ယတ္ထဥသောဝင်းအဖြစ်လည်းမဟုတ်ဘူး ဖြိုးလေးအဖြစ်လဲမဟုတ်ဘူးတအားဒေါ်ကျူမောင်လိုအဖြစ်လဲမဟုတ်ဘူးဟုတ်လားဒီဝိပဿနာဘာသာပြန်မှုအတော်ခက်တဲ့အလုပ်ပြအမှဘာသာမပြန်တော့ဘယ်ဖြစ်နေတာဟာလဲနေတာမှနောက်တော့ခဟာရမယ်ဆိုဥဆုံးမအရှင်းများမပြောနဲ့တော့ရရတော့ဦးတယ်မရတော့ဦးတယ်အရက်သုံးစကားကတော့ तू ကောင်းကောင်းချွန်ချွန်ကျင်ကျင်ဘာသာပြန်နိုင်တယ်ဘာသာကြီး ਨੇ ဝိပဿနာကြတော့ဘာသာမပြန်နိုင်တော့ဥဆုံးဝင်းဟာちょအဲ့ဓာရီစိတ်မကောင်းတာပဲလို့ちょအင်္ဂလိပ်လိုတိုက်တက်တတ်ချင်တာပဲလို့ဒီလိုလူမျိုးတွေတနာတယ်ဗျာလို့ သူတို့တို့တိတ်တနာလာပဲလို့သူဘာမှမသိချရဘူးလို့ဒါသူတို့ရဲ့ဆရာဟာတကယ်နာမည်ကျော်ကဘာကျော်ပုဂ္ဂိုလ်ပဲဒါနဲ့သူတို့လုနေတဲ့နည်းစနစ်တွေကမဟုတ်မဟုတ်ပဲဖြစ်နေတယ်ထီသာဝရလမ်းကြောင်းရဝိပဿနာဆက်စစ်ကိုသူတို့မရရှာကြဘူးမြန်းသွားပြင်ဘုန်းကြီးလို့အင်္ဂလိပ်လို့ဘုန်းကြီးလို့ကြောင်းကြောင်ကြည်ကြီးမသိပေမဲ့လည်းပဲအင်္ဂလိပ်လို့ဘာသာပြန်ရတယ်လောဝိပဿနာစာအုပ်တွေကဘာအနှံ့ပြတ်နေတဲ့စာအုပ်တွေဖတ်ကြည့်တာအာမရဘူးဝိပဿနာဆစ်စစ်နဲ့ပတ်သက်တဲ့ဟာမျိုးမတွေ့ရအောင်ဒါဘာသာပြန်ဖတ်ကြည့်တာပေါ့နော် မတွေ့ရဘူး यार မြားတော့အပြင်တမထမှာပဲလမ်းဆုံးနေကြတယ်ဘယ်တော့မှနိုင်စရာကောင်းလဲဒါကြောင့်ယောဂီတို့ကအလုံးမတန်မှကံကောင်းတယ်အခုလိုပဋိဆက်တမုပ်ပတ္တရတစ္ဆာတရားကိုခန္ဓာ냐ယောက်တိခွင်ရရမောင်များလွယ်သလားဟိမလွယ်ဘူးဒါကြောင့်မြန်မာစကားပြောက်ရင်ယရနာပြောက်တယ်အတူတူပဲယောဂီတို့ကအင်္ဂလိပ်တို့ဟာပဋိဆက်တမုပ်ပတ္တရကျွံ့ကျွံ့ချင်းဟော့ပုတ်ဆိုတာကလွယ်မလားဟိမလွယ်ပါဘူးမလွယ်ပါဘူးအင်္ဂလိပ်စာကျွမ်းကျင်ပါတယ်ဆိုတော့ပုဂ္ဂိုလ်တွေနဲ့ယောဂီတို့အများကြီးဘာသာရေးလောကမှာတွေးကြပြီးပါပြီတွေးကြပြီးပြီနော် တွဲခဲ့ပြီးဆိုတော့ပဋိပတ်ဆက်တဲ့မဟုတ်ကောက်မိုးကုတ်စေးရတော့လို့အင်္ဂလိပ်လိုဘာသာပြန်ကြွံ့ကြွံ့ချင်းဟောနိုင်တဲ့စေးရများကုတ်ကုတ်တွေးပလာမတွေးသေးလားကုတ်ကုတ်ဆုံးဖြတ်ဆုံးဖြတ်ကြည့်အလွန်မတန်ပြည့်ရကျွယ်တဲ့တရားတော်ကြီးဗျဒါတော့မှကိုယ်ဒီနားလဲတဲ့ဆိုတာကမြန်မာစကားတက်နေလို့မြန်မာစကားမတက်ရင်ဖုန်းကြီးတို့လည်းမြန်မာစကားမတက်ရုပ်ကလေးမြန်မာစကားမတက်ရင်ဒီလိုအသိဉာဏ်နားလဲဖို့တော့လွယ်မလားဒါကြောင့်မြန်မာဖြစ်ရတာဂုံယူစမ်းပါဖုန်းကြီးကလေဒီ ကိုမြန်မာစကားကိုလေဒီတရားအနှစ်သာရတစ္ဆာတရားเนี่ยပတ်သက်ပြီးတော့ပဲဂုံယူတယ်။ဘာနဲ့မှမလဲနိုင်ဘူး။တိုးကြရလား ਈ ။လာပေါ်ကလအမှုကိုယူပြီးတော့မှရွှေပေါင်းဆပ်ပြီးတော့မျက်နှာကိုချပေးမဲ့ဆိုရင်တော့မှလေမြန်မာပြည်မှာမနေပါနဲ့ဆိုတာမနေဘူး။ဘုံကြီးကဒီနိုင်ငံမှာမနေဘူးမြန်မာပြည်မှာပြန်နေမှာ။ဘာများလဲဆိုတော့ဟိုမှာကဘာဖြစ်လာလဲမြန်မာစကားမြန်မာနတ်เนี่ยပြီးပြင်းစွာတရားတွေနိုင်ရခွင့်ရတယ်။ဟုတ်လား ਈ ။ဒီလိုနေရမြို့မှာကြတော့ဒီအခွင့်အရေးရမလား။ မရဘူးယောဂီတို့ကအလွန်မနာကံကံဘုံကြီးလွတ်ခေါ်နိုင်ပြောနိုင်တဲ့ဆရာကောင်းသမားကောင်းနဲ့လာတွေ့ရတာမောင်သူနေတဲ့လူငပြင်းကောင်ချောက်ကိုပြောလာမုံတော့မဟုတ်ကောက်ဆရာတို့လူတရားမျိုးနဲ့လာတွေ့ရတယ်ဆိုတာရှေ့ဘုံရှိကမရှိလို့လားရှိလို့လားဟေ့ရှိလို့သိကံကောင်းတာဒါကြောင့်ဖះရှေးမှာပုတ်တုတ်ပုတ်တုတ်ရှာရှိချင်းနဲ့စူတောက်နာဘာဒိဋ္ထိရဲ့တတိတတိငါလို့ရင်ငါရရမှာပဲဟင်ကိုပြုတ်ရင်ကိုဆန့်ကိုပြုတ်ရင်ကိုဆန့်တော့ကိုခံရတော့မတွေ့ဘူးဟောရင်လား ငါပြောနေစာငရထွေးလေးပြန်လို့ပွနေပွနေနာဆွံ့ရတဲ့အခါကျတော့အင်းနဲ့ကြီးနေဖြစ်လာပြီဟောကဘယ်လိုစဉ်းစားစဉ်းစားအမလေးဟင်အေးဒါကြောင့်မလို့စာတုံးကတော့ကောင်းမလို့လို့ねဆွံ့ကြဲတဲ့အခါကျတော့ဘယ်အမှအစင်မပြေနိုင်တဲ့အတော်၄လဲမရှိလားရှိလားအေးဒါကြောင့်တို့အားလုံးအမေကအမေပါတော်၄စံရတာပဲမြင်တယ်ခံရတာကြတော့မြင်ကြောင်းလောကကြီးမှာအဖြစ်ကိုသားလဲတွေးကြတဲ့အပြက်ကိုမမြင်ကြဘူးတကယ်တမ်းကြတော့ မွေးရှိရင်အတေရှိမယ်အဖြစ်ရှိရင်အပြည့်ရှိမှာပဲအကောင်းရှိရင်အဆိုးရှိမယ်အမှန်ရှိရင်အမှားရှိမယ်လူလိမ္မာရှိရင်လူမိုက်လည်းရှိမှာပဲဟုတ်ကဲ့လားဟိလောကရဲ့ညံ့ရာမှတရားဗျအဲ့တော့များသောအားဖြင့်ရောက်ကြလို့ဘယ်အရာ၀တ္ထုတွေဘလောက်ပဲတူတက်တယ်ပြီတော့နောက်ဆုံးမှဖြစ်ရတော့ပျက်စီးရတာပဲနောက်ဆုံးမှဖြစ်ရတယ်နောက်ဆုံးမှဖြစ်ရတယ်ပျက်စီးသွားရတာပဲဘယ်ဟာမှမြဲတယ်လို့ညာရှိရလားဟိဘလောက်ပဲဘီလျံနာမီလျံနာကြီးပြောပြောနောက်ဆုံးကျတော့သေတော့အကုန်လုံးမပိတ်ခရရလားပိတ်ခရရလား ကြည့်ခရရလေဗျအဲ့တော့ဟိုဘဝဒီဘဝဘဝပေါင်းဆက်တိုက်ဆက်တိုက်စံစားတင်ခံစားကျင်နေဆိုတာဗာဒိဋ္ထိတသရဒိဋ္ထိရရပြဗာဒိဋ္ထိလေတသရဒိဋ္ထိအိုးဘသူတေတေငတိမာပြီးပြငါသားသမီးခလာဖို့ဝါမဖို့အရေးကြီးတယ်ကိုပြော့ပြော့နေပြီးရောဒီဘဝလေးနဲ့တင်ဟင်မှတ်ထားရော့ကလေးတချို့ကြတာလည်းပဲရရဆာဆာဝါဝမျိုးမျိုးဟင်တတ်တော့ဆာဆာလူငနွားဘဝနဲ့အချိန်ကုန်သွားရင်လည်းမရှူလားရှိသလားရေအမလေးမတော့မစားဆိုလို့ရှိရင်လည်း ခွပြောမမမလမာတသစလမတ်မပကမသစပလ်လမသာ်မလ်တတော်မာလစပာစာရှနတ်အခလမာ။ရလုမြနှ်ပြာခြ်ပြော်သရမြနှ်ရဆိုာကလ်ပြားကာလုပြုအစထာမှုလိ်မှာနောင်းချးသာရ၏်။ 现在到东往往有名，我们到啥苏门泰语，想念没变，没样压抑的。你说的对哇，好啦，你是也也欧那什么，交不了交不了，哎，想念没变，没样压抑。你说的对哇，你来想念呀，某个对平常说有好多米说的，看到那些，没想念没碰到，那看到伊，怕别阿罗，阿呀嘞，怕别阿罗。 ပြားကအောင်ပြုတ်အေးရွှေ့ထားမှုလိမ့်มาหนองชันท ाई ဆိုတာပြားဆိုတဲ့တတวะဟာနေပို့ညစာလေးစုဆောင်ထားတဲ့ကကြတော့မိုးရွာတဲ့အခါကျတော့အပြင်မထွက်နိုင်တော့ตุပြားလက်ဖို့တဲ့ကပြိုက်တွေပြန်ဆုပ်ပြီးတော့มาตุမအေးအေးချမ်းချမ်းနေကမยาวละရလားဟေ့ရတယ်ပြအခုတို့မျက်สวပြားကလည်းပြောတယ်หลุหลุหลุเนียรกะไรหลุဆိုဖះยากမจ่ายဘူးပြမจ่ายဘူးဆိုတဲ့စကလုံးတော့นะဖះကเนียรกะหลุหลุหลุတို့ဖះကမဟောဘူးပြောတာအဖို့ တနေ့တနေ့အမြတ်တက်ကနေစားလဲစားထားလဲထားပြုလဲပြု၃မျိုးပြောတယ်ပြောပါလေစားလဲစားထားလဲထားပြုလဲပြုဆိုတာကစားလဲစားပါတဲ့အနာကကျန်းမာရေးအတွက်ပညာရေးအတွက်ထားလဲထားပါတဲ့ပြုဆိုတာတန်တရာငင်းအေးချောင်းကုသကောက်မှုလုပ်တဲ့နေအထောက်ပံ့ရဖို့အတွက်ကုသလဲပြုပါတဲ့ဒါကြောင့်စားလဲစားထားလဲထားပြုလဲပြုကြမှာဒေါမီတင်ဟော စားလဲစားပါတားလဲထားပါပြုတ်လဲပြုတ်ပါတဲ့နေရာတကလှੁੱလုလူဘယ်လိုမှမလုပါနဲ့ကို့အတိုင်းတားလေးနဲ့ကိုပါဘသူမြောက်ပွဲလို့မှအရင်မလုလိုက်ပါနဲ့ကိုတရားတက်တယ်တရားပဲလှူပါသူများကတထောင်လို့ငါလည်းတထောင်လိုက်လှူမယ်မလုလိုက်ပါနဲ့အလုံးသောကြိုင်လားဟိအဲ့လိုဂုံတုဂုံပြိုင်နဲ့လုတဲ့အလုံးမျိုးကိုမြတ်စွာဘုရားလည်းမနစ်သက်ဘူးအဲ့ဒီဂုံတုဂုံပြိုင်နဲ့လုနေတာဘာရဲ့တတ္တိတုံးတတ္တရာဒိဋ္ဌိဘာရဲ့တတ္တိတုံးဟဲ့တတ္တရာဒိဋ္ဌိတတ္တရာဒိဋ္ဌိရဲ့တတ္တိဘောကြိုင်လားဟိ တချို့ကြတယ်လည်းအဲ့လိုမဟုတ်တော့ပဲနဲ့။အိုးဘသူတေတေငတိမာပြီးရောငါသားသမီးခံလာဖို့ဝမ်းဝါဖို့အရေးကြီးတယ်ကွ။ဆိုပြီးတော့မှဘာနှဘူးဆိုင်တူသားရဲ့သမီးစီဝိုင်းနဲ့အချိန်လေးကုန်ပြီးတော့ဘာသားကြီးနေပဲကနေဟောပြောပုတ်ချတဲ့အခါကြတော့အိုးတဲ့ငရေကြခါစီခံမဲတဲ့ငရေကြကိုတိတာမှတ်လို့ဒါမျိုးလူတွေလည်းမရှိလားရှိလားဟင်ရှေ့ဘွားနောက်ဘွားရှေ့ဘွားလည်းမရှိနောက်ဘွားလည်းမရှိအကြောင်းလည်းမရှိအကျိုးလည်းမရှိသေရင်အေးတာပဲပြတ်တယ်လူယူတာဒီအုတ်စေရာဒိတိ ပါရိလေဩစေရဒိဋ္ฐိပြန်ပြောပါရိလေဩစေရဒိဋ္ฐိအဲ့တော့ဩစေရဒိဋ္ฐိကဒေါသဆရာဩစေရဒိဋ္ฐိကဘာဆရာလဲဒေါသဆရာတတရဒိဋ္ฐိကလောဘဆရာဩစေရဒိဋ္ฐိကဒေါသဆရာဒါကြောင့်မလို့စိတ်ကောင်းနှလုံးကောင်းရှိနေုံနဲ့ဒီဒိဋ္ฐိနှမျိုးကိုဖြုတ်ဖို့ရပါမလားမရပါဘူးဒါပြန်ဒီဒိဋ္ฐိကိုဖြုတ်ချင်ရင်ခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲမရပါဘူးဒါကြောင့်ဝိပဿနာတရားဝိပဿနာတရားဆိုတာဘာဖြုတ်တဲ့တရားလဲ သရောတရတခြတအတရာန်ပူရာာပစလ်တတမကပအမြင်ပရအတရပလပုစမှ်ပူသအရာစိ်ပေောမလာပစသပနလသေလု်တုင်သရာပာအတုနေစာလုသတောင်သာမ်ပေနည်။ ကိုအကြောင်းတော်ကိုမတိဘုရားရှိခမကုတုပြုရှားရှိနေတာဗာဒိဋ္ထိအဲ့ဒီတသရဒိဋ္ထိကလည်းတောမှာတိုင်မှာအိမ်မှာကိန်းလာခန္ဓာရဲကိန်းလာရဲ့အာလုံသဘောကြာရလားဘဒူတေတေငတိမှာပြည့်ရဒုက္ခတော့အပြတ်ပဲဟဲ့ဆိုတာဗာဒိဋ္ထိမှတ်တာပြတနာတကူတဲ့ရသူများကိုအပြစ်တင်နေတာကတသရဒိဋ္ထိကိုကိုကိုအပြစ်ငါးကိုကမားပါတယ်ဆိုတော့မှယင်ပတ်ထုနေတာကအုတ်စေတာဒိဋ္ထိ လေမြះနှစ်ယောက်ယံပြည့်တယ်ဆိုရင်တော့ကဘလူဘချမ်းသာညာစာလီအပြင်အမျိုးသားကိုသားလက်ညှိုးကောက်ကောက်ထိုးပြီးတော့มาပြောနေတာဗာဒိဋ္တိသဒ္ဒရာဒိဋ္တိဩမင်းတို့ရယ်မှားပါတယ်ကျမပြောမိတာကျမကိုကမှားပါတယ်တော့ဗာဒိဋ္တိဟမ်ตายတမေစီဝိုင်းလေးအစဉ်ပြေတဲ့အခါကြလားသေးမသေးနိုင်မှုဒီလင်ဒီသားတင်းများ ਨੇ နောက်ဘဝများဆက်တိုက်ဆက်တိုက်ဒီလိုမျိုးတွေးပြရစီဗာဒိဋ္တိ ตาลเปียวมากองตะมี้เปียวมากองผิดล่ะไปซะแม่นๆไอ้ยออศีปิรีณะปิ้งเนาะอศีมะปิรีเนาะแม่เนาะเบเรดิกองนูไม่ก้องตานี่ล่ะให้นายป้องตาไม่ก้องมันตียินกินอ่องนี่ไม่กินมันตียินก้องอ่องลุอะกูอ่ะด่าริก้องล่ะไม่ก้องครับไม่ก้องมึงด่าเปียวล่ะเนี่ยกินล่ะสรแล้วแหละ มะกาหน้ากูเนี mm ่แกเอาไม่เ hmm. นี mm ่ยเนาะแต่ทุกข่ายเอาฉันรู้หมดมาทั่วฮะก็ว่าไรเจะมะกามันตีเองแกเอาเนื้อราข้าหน้าใบยังรู้ได้เลยเขาจะมะกามันตีเองแกเอาลูกสาข้าวหน้าใบยังรู้ได้เลยข้าวหน้าเนื้อาเ้าวที่ใบสวยได้รู้ได้ไหมเสียงขอเสียงล่ะทุกอย่างก็จะเอามาเลี้ยงมีจิมยาสินีมังนันจิมยามันมาจิมยายี่หอพี่บุตรละเอ่ไอ่พี่พี่บุตรละตอนนี้นี่ အပြစ်ဘူးလားဗောမ်းဟဲ့အပြစ်ဘူးလားဗောအမလီတို့အဘဥဒ္ဒေဆိုင်တို့ဟောပြစ်ပါပြစ်တာဗောဗျာအမလီလိမ့်နဲ့မရခဏခဏဂိုက်နေတာပဲဆာနေတော့ခဏခဏဂိုက်မိနေလို့だဗောဟုတ်ရလားအဲ့ဒါဦးချစ်စိုးကလည်းပြောတယ်အရှင်မရရေတပိတော့ကအရှင်မရဒကမကြီးကိုပြောပါတယ်ဗျာအေးသူများကြိုက်လားလည်းမသိမကြိုက်လားလားလည်းမသိအိမ်ကြိုက်ညညညလုံးညံလားလေအကဲမခတ်တရားချစ်စိုးဟောတာ ကြည့်တော့ကလည်းဗျာတဲ့ကြီးညူပါတယ်တဲ့ဆရာတော်တို့လည်းကြီးညူပါတယ်တရားတော်တို့လည်းကြီးညူပါတယ်တန်ဃာတော်တို့လည်းကြီးညူပါတယ်လေးလေးစားပါတယ်ဗျာလေးစားလို့လည်းပဲရတနာသုံးပါးနဲ့ပတ်တဲ့တ í တော့မငြင်းမညူကျိုးစားပြီးတော့ဆောင်ရံပေးပါတယ်ဗျာတဲ့အရှင်များတို့ကြီးညူတယ်လည်းတပိုင်သူ့ပေါ့ကျင်နာတယ်လည်းတပိုင်ပေါ့ဗျာတဲ့ယောက်ျားပဲဟုတ်ကများတော့လေဒါပေမဲ့အရှင်များတပိုင်ကတော့ဒီခါကျတော့ဇွတ်ဗျာတဲ့အဲ့ကြတော့ဗျာတော့ဒီတော့လည်းဟောပေါ့ဗျာသူ့လည်းဟောပေါ့တဲ့ အ er vale um ဲ့က so, uhm, no, ြတေ med <h <h ာ့အရှင်များရဲ့နေအောင်တွေးတဲ့အခါကျဘာသူတရားဘာသူနာမလဲဆိုတော့အကဲခတ်မှပဲလေ။သူကပဲဟော်မလာရှင်များမဟော်မလာပါလိမ့်။အေးအေးအေးတို့ဒကာကြီးဦးချစ်စိုးကတော်တော်ချစ်စရာကောင်းတယ်ဒကာကြီးက။အော်ဒကာကြီးဟော်ဦးချစ်စိုးချစ်စရာကောင်းတယ်ဆိုတော့တို့ဒကာမကြီးမုန်းစရာကောင်းတယ်လို့ပြောတာမဟုတ်ဘူးနော်။အမလေးအမျိုးသားကြီးညိုတော့ချီတိုးတယ်အမျိုးသမီးကြီးညိုမှစီဆိုတာတဲ့။ แต่ว่าโตดกายอุเตษะเนี่ยจีญูบีลาเฮ้ဆိုတော့ကြဟိုตั้วရะดีตั้วရะဟိုจั้วရะดีจั้วရะเนี่ยဟဟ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  ဟုတ်ပါတယ်ဟုတ်ပါတယ်ဘာလို့ဒီဖြစ်တာများတော့ဒါပြန်တတရဒေဒီကဖះရနဲ့တွေ့တော့မကြွဘူးတဲ့ဖះရနဲ့တွေ့တော့မကြွဘူးဟုတ်ပါဘះရနဲ့တွေ့တော့မကြွဘူးအဲ့ဒီအုတ်စေတာဒေဒီကဖះရနဲ့တွေ့ရင်ဒါပေမဲ့တွေ့ဖို့လည်းခရင်နေတဲ့တွေ့ဖို့ကလည်းဘာတော့ဒါကြောင့်အုတ်စေတာဒေဒီကဒေါသစရိုက်မှတ်တာအုတ်စေတာဒေဒီကဘာလဲဟဲ့ဒေါသစရိုက်ဟမ်တတရစရီးကဒေါသစရိုက်ကသူကကိုက်ကိုကငှဲ့တယ်သူကကိုက်ကိုကချက်လွန်းခင်းတော့ဘာလုပ်တာတော့ ဒါကြ uhm, system, system, ed, ေ wild, mm ာင hmm. ့ <Yeah. S 1> ်မလို့သွားလောဘဆက်ရက်ဒီဘက်ကအုပ်စေတာကသောတာဆက်ရက်ရှင်ကောရှင်လားရေဒါကြောင့်လောဘနဲ့တိပိတ်တာသောတာနဲ့တိမပေးဘူးဘယ်ဟာကောင်းတော့မဟုတ်ဘူးဒါကြောင့်မလို့အဲ့ဒီလောဘကိုဒါနနဲ့ပယ်လို့အဲ့ဒီတတရနဲ့အုပ်စေတာကိုဒါနနဲ့ပယ်လို့မရဘူးတိလာနဲ့ပယ်လို့မရဘူး음တမထနဲ့ပယ်လို့မရဘူးဒါဖြင့်တတရဒိဋ္ဌိနဲ့အုပ်စေတာဒိဋ္ဌိပယ်ခြင်းရင်ခန္ဓာဘာဘာရောက်အောင်လောရမလဲ ခန္ဓာညာရေ hi, hi, di ာက်လို့ဖြစ်ပြည့်မြင်လိုက်တဲ့ဟဲ့ဒီဝိပဿနာညာနဲ့တาลရင်ဒိဋ္ဌိကိုပယ်တတ်နိုင်တယ်လို့မှန်ရှင်မလားဟဲ့ဒါပြင်ယောဂလိုဝိနှမဒီဒိဋ္ဌိတွေရှင်မရှိဒီယောဂါလေးရှင်မရှိဒီအနာလေးရှင်မရှိဒါကြောင့်အနာရှိလို့အနာရှိမှန်တိမာတာဒီအနာပျောက်ခြင်းနဲ့ရှင်မလားဟဲ့ဟဲ့ဒီအနာကအပေါ်ရအနာလာဝန်းတွဲနာလားဝန်းတွဲနာဝန်းတွဲနာယောဂလိုလိင်စိတ်နဲ့မရဘူးတောက်စိတ်နဲ့မှရမှာ ရှင်းမလား ايه ဝင်းတွဲနာဆိုတာဗားဆေးနဲ့မှရမှာတောက်ဆေးနဲ့မှရတယ်ရင်နဲ့အပ်တဲ့နှလုံးသားထဲမှာဖြစ်နေတဲ့အနာကိုအပေါ်ကလူးယုံလဲယုံနဲ့ရမလား ये ဒါကြောင့်မလို့ဆောရီးရပြောတယ်ခင်ဗျားတို့ကဗျာတဲ့တောက်ဆေးလိမ့်ဆေးလုံးနေကြတယ်တောက်ဆေးပါလို့လိမ့်ဆေးပါရွတ်တာဖတ်တာနဲ့တရေဆင်နေတာနဲ့အချိန်ကုန်နေတာကိုလိမ့်ဆေးလုံးနေတယ်လို့ဆောရီးရဒီလိုတော့ုံးလားရှင်းမလားကိုယ်တိုင်ခန္ဓာညာညာအောင်လုတ်လိုက်တော့ဗားတယ်လေတောက်ဆေးတောက်နေတာတဲ့အခုယောဂီတို့ဘုန်းကြီးတို့ရဲ့ဝင်းနဲ့မှရှိနေတဲ့ တဲ့ဒီဆ like ိုတော့ကိလေသာယောဂကအပြင်းမအတွင်းနဲ့အပြင်းမဖြစ်တာလားအတွင်းမှာဖြစ်တာလားအတွင်းယောဂဆိုရင်တော့လင်းစေနဲ့တောက်စေဘယ်ဟာနဲ့မှပြောင်းမလဲတောက်စေနဲ့ပါဆရာတောက်စေတောက်ပါရှင်းမလားဟေ့ရှင်းပါပြီဒီအတွက်လောကအလှဘုရားပွင့်တာခန္ဓာပေါ်ဘာရောက်ဆင်လို့တခြားတိဗူလာတဲ့စာတိဘူလာတခြားမှာလောကံအလုံးနဲ့အချိန်ကုံသွားပြီးတော့ကံစကားကိုသွင်နေပြောနေတဲ့ပုဂ္ဂိုလ်တွေအတွက်ကတော့တနာစရာမကောင်းလားကောင်းလား ဒါကြောင့်ကံကိုလည်းမလုံးနဲ့လို့ဘုန်းကြီးတို့မဆိုလိုပါဘူးကံပေါ်မှာဗາစင်ရမယ်ညာဆင့်ရရပြော့ကံပေါ်မှာဗາစင်ရမယ်ဒါပြင်ဖျားတယ်ပါကြောင်းဆောက်ပါတိုးတော်လည်းပဲဒါနသီလလွတ်တော့မှဆိုဗာတိမိမှလှော်ရမယ်ဒါကြောင့်တစ်ဗာတရားနာမယ်သစ္စာတရားနိခန္ဓာပါဗာရအောင်လုံးမယ်အဲ့တော့သစ္စာတိပြီးတော့မှအလုံးလုံးလိုက်မှဆိုကျေးဇူးမများလားများမလားဒါကြောင့်တတရဒိဋ္ဌိကဗာစရိုက်လေလောဘစရိုက်အုတ်စေတဒိဋ္ဌိကဒေါသစရိုက် တခါတတရဒိဋ္ဌိသမားကကုဒုဆိုရင်နေအောင်များအောင်တောင်ပြေကကုဒုသိပ်လုတာဟာဒီအုတ်စေတာဒိဋ္ဌိသမားကအာကုဒုဆိုရင်လက်မယုံနဲ့လှုပ်တဲ့ကုဒုဆိုရင်ရှောင်းဖွဲရှောင်းဖွဲဟုတ်ပလားဟိအဲတော့ဒီလင်းကုံမရရလူဖြစ်လာတဲ့အခါကျရင်လည်းပဲတတရဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိတကအိမ်မမိုးမွန်တတ်တယ်သူတို့ကြည့်ချယ်လဲနေတာပဲဟုတ်လားဟိများသောအားဖြင့်ယောဂိတို့ဘုရားတို့ဝင်းထဲမှာချယ်လဲလိမ့်ကြဘယ်သူတို့ဒိဋ္ဌိဒါကြောင့်ငါတို့နေရာဤကပါဒိဋ္ဌိအုပ်ဆိုးသည် เดิติเสยะมะเนตาภุเษะสะยะติเด้เฮ้ยล่ะอีถ้าอย่างเดิติก็เลยหลွန်หมดนี่แหละติชะแรกก็เดิติเนี่ยฌินบ่ฌินบักก็บาเลยโลภะโลภะเนี่ยฌินบ่ฌินบักก็เดิติถ้าอย่างโลภะตะฮะกะตันเดิติกะตะตัมปยุกตันอะติงขาริกะเมกันโลภะตะฮะกุเดิติกะตะตัมปยุกอะติงขาริกะสิทธิ์ตะคุตะติงขาริกะสิทธิ์ตะคุเด้ถ้าบ่อยู่แล้วติบิระกะเสยรออีอุ๋ยแมงติชะติงเก๋เลยเนาะ 답ရင်ရောက်ရတော့ဘိုးရုံးတေးတေးချာချာမှတ်ထားရမှာကအော်ဒိဋ္ဌိရှိလာလို့ရှိရင်လောဘနဲ့ရှင်တယ်ဒိဋ္ဌိပြောပါရစေလောဘနဲ့ရှင်တယ်ဗကဒိဋ္ဌိနဲ့ရှင်တယ်လောဘဟိုတောတာပန်တို့ကျတော့လောဘတော့ရှိတယ်ရှိလို့လည်းပဲဝိတ္တာခမင်း900တယောက်ကလေးတေးသွားတော့ကျွတ်ကျွတ်ပါအောင်မငေါလငေါလားသူမင်းလေးကို तू မချစ်လို့လားချစ်လို့လားရဲ့ချစ်တော့ तू ဝင်းနဲ့မှာတဏှာတော့မရှိဘူးလားရှိတယ်သို့တော့ तू ဝင်းနဲ့ကလောဘတဏှာကဒိဋ္ဌိနဲ့ရှင်တဲ့တဏှာမဟုတ်တော့ဘူး ဒေဒိကို तू ကအပီးတိုင်းပယ်ပြီးပြီတဲ့သောတာပန်တိတာဘာတိတာလဲသောတာပန်ခန္ဓာပေါ်ဘာရောက်လို့လဲဒါရုပ်ကိုအနှစ်ချုပ်မှတ်ထားဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဘာလို့တားတော့လို့မေ့ရင်ဒေဒိကိုအပွားညံနဲ့ခွာနေတာပြောပါလေဟိဒေဒိကိုအပွားညံနဲ့ခွာပြန်မေးမယ်နော်ဝိပဿနာအလုပ်ဆိုတာဘာအလုပ်ပါလဲဒေဒိကိုအပွားညံနဲ့ခွာပြန်ပြောမယ်ဝိမတနာအလုပ်ဆိုတာဘာအလုပ်ပါလဲ ဒါပဲစိတ်ကောင်းရှိုံလေးနဲ့တော့ဒိဋ္ဌိပြုတ်ပါမလားပြုတ်ပါဒါနသီလာတမထာလေးလုံနေလားဒိဋ္ဌိပြုတ်မလားပြုတ်ပါကိုဘဲနေပဲချင်းဘဲကာလာဘဲနေရဘဲယောဂာနဲ့ဘလို့သိမဲဆိုတာဘသူသိတလဲဟေ့ပြုတ်ပါအစ္ဆေဝါကိစ္စကတပ်ပံကောစဉ္ညမရဏံသူဝေနဟိနောတင္ဒန္တိနာမဟာတိနိနာမိစုနာတဲ့ဘသူမှကိုဘဲနေပဲချင်းဘဲနေရမှာဘဲယောဂာနဲ့ဘလို့သိမဲဘသူမှမသိဘူးနော် ယောဂိတွေပ no like ေါ်ရတော့အတာထားလေဟောမဟာတဝကကြီးအကတဝကကြီးဖြစ်တော်မူတဲ့အရှင်မေါကလန္ဒာမပရိနိဗ္ဗာန်စံတဲ့အခါကျတော့ခ o သား900ရဲ့အရိုက်ကိုမခံရအောင်လက်ခံလားအိုးအရှင်သာတိပုဗ္ဗတာများဆိုသွေးတွေအန်လိုက်တာတဝောဝနဲ့အန်တယ်တို့များစွာဘုရားများစွာဝင်းတော်တွေများတော့လာလို့ဟုတ်လားဟင်အဲ့ဒါစဉ်းစားကြည့်စမ်းဘုရားအရိယာသူတော်စရားကြီးတွေတော်မှာပရိနိဗ္ဗာန်စံကန်ဤမှာကံကြွေးကိုခန္ဓာဝုကြွေးနဲ့အပြည့်အစုံဆက်ရသေးတယ်ဆိုရင်ယောဂိတွေဘုန်းကြီးတို့ဟာ ရှိရာအရာသူတော်ကောင်းကြီးတွေတော်မှသင်္ကန်းကြီးမှာပြိဋိပန်ကြီးမှာဆံကန်ကြီးမှာပြင်းပြင်းထန်ထန်ဝေဒနာနှိမ့်ဆက်ခံပြီးတော့မှပြိဋိနိဗ္ဗာန်ဆံရံတိတယ်ဆိုရင်ယောဂီတို့ဘုန်းကြီးတို့ကဘာမှမဟုတ်လို့တုံးဟမ်အတိတ်တုန်းကပြုတ်လွက်ခဲ့တဲ့ကံကြွေးတွေအများကြီးမရှိလားရှိလားဒီဘဝမှာပြုတ်လွက်ထားတဲ့ကံကြွေးတွေအများကြီးမရှိလားရှိလားရဲအဲ့တော့အတိတ်ကကံကြွေးကဆက်ဆရာရှိရင်ခန္ဓာနဲ့ဆရာမှာပဲဖခင်တောင်ရှောင်လို့မရဘူးဟုတ်ကဲ့လားရေမਿੱတဘလောက်ပဲပို့ပို့ပါဟုတ်လားမਿੱတပို့ဆရာရှိလားပို့ရမှာပဲဒါတော့ တို့တော့ဝိပါကဝေကျွေးရှိရင်တော့ဘသူမှရှောင်လို့မရအောင်နော်မေတ္တာပန့်ရှင်ဖះယဆင်တောင်မှကြောင်မောင်းဆင်သူလည်းခံရတာပဲစိမ့်စမနိုင်းအဆွေဆွေကိုလည်းခံရတာပဲနာလာကရိအတိုက်ခက်ကိုလည်းခံရတာပဲမာနာရဲ့အစဲဆိုကိုလည်းခံရတာပဲအကောတကဘာရဒွာရတို့ရဲ့ဒွာရတို့ရဲ့နှိဆက်ခြင်းကိုလည်းခံရတာမာကန္တိရဲ့ဆက်ဆူခြင်းကိုလည်းခံရတာသုတ်ပဗုဒ္ဓရဲ့ပြမာခြင်းကိုလည်းခံရတယ်ဒါဖះနော် ဖျားတောင်မှဒီလိုလောဂရံချမ်းနေတွေ့သေးတယ်ဆိုရင်ယောဂီတို့ပုံရယ်မတွေ့ပဲနေတွေ့မလားတွေ့မှာငဲပါသေးတယ်ငဲပါသေးတယ်လို့ဒီလိုမလုပ်လိုက်ပါနဲ့တရားဆိုတာငဲရွယ်တုံးအောင်အကောင်းဆုံးပဲ။ဘာဖြစ်လို့လဲကံထက်ဉာဏ်ထက်လုံးလို့ကံပွဲဉာဏ်ပွဲသေချာတယ်တေကံနေကြီးကြာမှာပဲအသက်ကြီးမှာပဲဘုံဘုံနားလာရတော့မေးတရားစကံလေးဝင်အောင်မေးအခုတော့ကလေးတွေကပဲငဲတယ်လို့ကြောက်ငါမမပြီးသေးလို့ ဟလာဟိုွှေ့တီွှေ့နဲ့အဲ့ဒါပြောတော့ဘုန်းကြီးလည်းအားပေးလိုက်တယ်အေးလာတာပေါ့အသက်80ကျော်မှတော့မလာနဲ့လို့ဘိုးဘွားရေးတာသွားလို့ရေးတာဈားမလာနဲ့လို့သုံးမဖြစ်တော့တဲ့အချိန်ကျမျက်လုံးကလည်းသုံးမဖြစ်နားကလည်းသုံးမဖြစ်ညာကလည်းသုံးမဖြစ်ဘယ်နေရာမှာသုံးမဖြစ်တော့မှဘယ်ရောက်လာအဲ့ဒါပြောတာပေါ့မကောင်းကြောင်းကြောင်းပဲထားမကောင်းတော့နားလည်းမကောင်းတော့မျက်လုံးလည်းခါလည်း ခန္ဓာကိုယ်လို့ဘယ်နေရာမှာမကောင်းလဲတုံချီတုံချီနဲ့ကြုံပြီးခုလိုပုံဒုက္ခတွေကြုံတဲ့အောင်ပြက်အဆွေတကယ်ဆိုအမေတို့အားထားရမှာကဝါတုတ်တောင်ဝိဟုတ်လားဟဲ့အဲ့တော့အုံမင်းမဆွမ်းပြည့်လို့ဘယ်နေရာမှာမှတ်ညာမကောင်းဘူးဆိုတဲ့အကမှာမှုန်ပြာကြီးတုံနေပါတဲ့တုံမှုန်ပြာကြီးတုံမှုန်ဆိုတာမျက်လုံးကလည်းမှုန်စိုက်ကြည့်တာလည်းမျက်လုံးကတစ်ခါပြားလာဗျာရောတေးကြတဲ့ကဝေဝေကြီးကြီးတုံတုံခါခါနဲ့ထိုင်မကောင်းထားမကောင်းဟုတ်လားဟဲ့ထိုင်တကြွကြွ ว่าถ้าเดจุจน์เนี่ยถ้าเจ้าเนี่ยพ่อเจ้าล่ะตะคายไปป ió อ๋อพ่อเจ้าก็ตายฮอดเลยจัตต้านဝင်အောင်ฮอดบ่าเลยบ่าဝင်အောင်ฮอดล่ะဟုတ်เถอะจัตต้านဝင်အောင်ฮอดล่ะตะแกตายไปปี้ๆตอดจ่าบ่าซูนายสิตอดจ่าอုံးซูตารู้ตาซูเนี่ยละชွေละเสียบ่รู้ชွေတော့บ่รู้ชွေတော့เยอะล่ะบ่าดั้นဝင်น่ะเลยจัตต้านဝင်น่ะเจ้าชွေบีเอดุน่ะตะคายละ นาเจียนไก่เกไปแล้วสโลดไอ้เปียปุงยบอกちなกะนี่อายุก็โหငယ်ตรงยွယ်ตรงตันตรงเนี่ยดิฉันอะคองสงมั้ยဟုတ်ล่ะเนาะだจากมื้อโหปัญญาฎัตตกาเนี่ย50อตวินหาอะคองสงมั้ย50อุเปจ่อลายงูเนเนะลีเลี้ยงจินล่ะเนี่ยญันนี่ก็ถ้าอารมณ์ติดไปตาเว้ยหอยล่ะเนาะถ้าดิเดะมาอะแต่50จ่อตวาได้อุเตสินุติเดหุ้นล่ะฮะชอบป่ะเดเอมลิไก่วองซอโหติ อ้าวแมวหัวของสมโพธิษ์นั้นตึกน่ะด่าละโปโอเลยป่ะล่ะไอ้อดิเทพอ่ะอดิเทพอ่ะอําลีเอ๊ะๆๆนะอย่างหนูอ่ะอะอมิบาเจซุชินเนี่ยเจซุสัตว์ป่ะล่ะอ้าวถ้าแมวโหပြောดาก็รอเงินรุ่งเหยื่อรุ่งอ้าถั่วอย่างก้านเนี่ยลูกပြောอ่ะอัตตะจี้เนี่ยลูกอ้าไม่ถั่วเหรอပြောดาไม่รู้หรอกอําลีอําเภอลูกอปาลูกอ้าไม่เงินเนี่ย တာသနာမလေးဘဟုပု္တိကတော့နာထေရီဆိုတာရှိတယ်ဘုန်းကြီးတို့ဟောကဲ့ဘူးပါတယ်ဒါတော့ကကင်ဝေမဲ့ရီအေးဆိုတော့ဘုန်းကြီးတို့ဟောကဲ့ဘူးပါတယ်ຫນောင်များကြတော့အကြောင်းကျဉ်းတော့ຫນານရမှာပေါ့မြတ်အခုတော့ကြောင်ညာနာအခုတော့ကြောင်ညာပါလားအဲ့ဒါဘုပု္တိကတော့နာထေရီဆိုအသက်80ကျမှတရားတော်နဲ့တွေ့ပြီးတော့မှအမလီအဲ့ဒါဖြစ်ပြမျက်မုံဆုံးပြီးတော့မှတော့တာပန်တက္ကရကအနာကအဘိငင်း6ပါးနဲ့အနာခံတည်တယ်ဗျအသက်ဘလောက်ကျမှတော့ ไห่อ <laughs> ุดิษัยเท่าไหร่ล <laughs> ่ะชื <laughs> ่อ70 70ล่ะ <laughs> ชื <laughs> ่อครับ <laughs> ช <laughs> ื่อครับบู <laughs> ๊นอกการเนี่ยอ촌น่ะมะมาไม่เลยนะเอ่นุ <laughs> ่นนี่ขันไล่เปียมาดาเท่าไหร่ล่ะอ๋อไงเนี่ยบาดนี้ดิอืมบู๊ปุฎิกะเนี่ยสายอันยายไงดิเอโหนอกก็พัวๆบ้ามะอามไงเนี่ย တကယ်တော့နိမန် lambda နဲ့တာနိပေ lambda ကောင်းတဲ့တာတွေ့ရင်မရာပဲနိမလားရမလားဖြစ်ပြမမြင်မဲနေမှာလားမြင်မလားဟဲ့စိတ်ตาချရောက်거든ဖြစ်ပြမြင်အဖြစ်ကိုမြင်တော့အုတ်စေတာဆင်တယ်ဟဲ့မှားအဖြစ်ကိုမြင်တော့အုတ်စေပါစေအပြက်ကိုမြင်တော့တဒရဆင်အဖြစ်ကိုမြင်တော့အုတ်စေပါစေအပြက်ကိုမြင်တော့တဒရဆင်ဒါပြင့်ရောက်ကြတော့ဒီဒိဋ္ဌိကိုနာနာဖြုတ်ခိုင်းတာဘာကြောင့်ပါလိမ့်မတွဝိပဿနာအလုပ်ဝိပဿနာလုပ်ဆိုတာဘာဖြုတ်တဲ့အလုပ်လဲဟဲ့ဘာပြစ်လို့ဒီဒိဋ္ဌိဖြုတ်ခိုင်းတာလဲမေ တတိတလုံးရှင်သူမလို့ရတဲ့အကုတူဘာမှမရှိဘူးအမိကိုလည်းတတ်ရတဲ့အဖေကိုလည်းတတ်ရတဲ့ရဟန်းတာကိုလည်းတတ်ရတဲ့ဗျဟင်သူတော်ကောင်းအလုံးကိုပြမစော်ကားရတာဘသူရသတ်တိတတိရသတ်တိဟိုလူနဲ့ရှင်ဒီလူနဲ့ပြိုင်ပြိုင်ဆန်ရှားငာမငာငာမငာငာမလူတတိကျန်တာလူညက်ကိုဟောတဲ့တရားမှာအမှန်သူညက်ဟောတာအမှားအဲ့ဒီလူယောဂတို့ရေသူများပေါ့မင်းနင်းချပြီတော့မာ တလန့်ကျင်တဲ့ပုံကူရီယာဘာရဲ့တတ္တိတော့ဒိဋ္ဌိရဲ့တတ္တိရရပြောဘာရဲ့တတ္တိလဲဒါကြောင့်ဒိဋ္ဌိတစ်လုံးရှိရင်သူမလုံရတဲ့အကုသို့ဘာမှဒါကြောင့်မြတ်စွာဘုရားကပြောတာတတ္တိယဝိယအောမတ်တော်တခြားမနောကမက်တကတက္ကာရတ္တိဘာဟနတဲ့တော့ပိကူပရိပစီတဲ့ဂျင်ဝလန်စုအောက်ခေါင်းမိလောင်ရင်လောင်တဲ့မိကိုနောက်မှញိင်စုတဲ့လန်ကိုနောက်မှနောင်းတဲ့ဒိဋ္ဌိကိုအရင်ဆုံးဖြုတ်ပါတဲ့ဗျာ တမမဟုတ်လားအရေးကြီးလို့လားဒါကြောင့်ဒိဋ္ဌိဗန္နနာဗန္နာတိတနာတ္တေနာဟုံရှင်ရေတနာတ္တေနာဟုံရှင်တာနတ္တိဒုက္ခပမုံစေရေဒိဋ္ဌိတွေ့လုံးရှိရင်တဲ့ဘယ်တော့မှဒုက္ခလက်ကမလွတ်တော့ဘူးတဲ့မှတ်ထားနော်ဘလောက်ဌာနတွေလို့လို့ဘလောက်တီလာတွေစောက်တွေစောက်တွေဘလောက်တမထတွေပွားပွားဒိဋ္ဌိတွေ့လုံးတာဒိဋ္ဌိသာရှိနေလို့ကတော့ဘယ်တော့မှဒုက္ခကမလွတ်မြောက်နိုင်ဘူးတဲ့ဘုရားကပြောတာလေဆရာဆရာပြောတာဟုတ်တယ်လေကုသိုလ်နဲ့သေဒုက္တိခန္ဓာယဘာသ္စ ဒုက္ခသစ္စာတမကုတ္တနေအကုတ္တိခဏမရဘူးလားမရပါဘူး။ဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာပြရှင်ကုန်ရှင်လား ਈ ပြီးတော့ဒိဋ္ဌိတလုံရှင်သူမလုံရတဲ့အကုတ္တဘာမှမရှိပါဘူး။ဒါပြအကုတ္တအလုံးစုံကျွန့်လွနဲ့ကောင်းသူကြီး ਆ ဘသူတော်ဒိဋ္ဌိပါဗျာ။ရဲရဲပြဘသူတော်ဟဲ့။ဒါကြောင့်လောဘသဟကုဒိဋ္ဌိကတာသံမယောဟောဒိဋ္ဌိနဲ့ရှင်ဖို့ရှင်ပဲပြောကြလား ਈ ဒိဋ္ဌိနဲ့ဗါရလေရှင်ပေါ်ရှင်ပဲဒါပြန်ဒိဋ္ဌိနဲ့ရှင်ထားတဲ့လောဘစိတ်ရှိနေရင် तू မလို့ရတဲ့အကုသိုလ်ဘာမှမရှိဘူးဒါမရှိဘုံမနေ့ကဘုန်းကြီးပြောမယ်မနေ့ကအာနန္ဒာနန္ဒီယသူကြွယ်ကခီးထွက်မယ်ဆိုတော့ तू ဇနီးတဲကိုမောင်လာမှလားမှားတယ်ကုသိုလ်ကောင်းမှုများများလုပ်နော်မောင်ကြီးတန်ငါ့ကိုရယူတဲ့လေးစားတဲ့နတ်တို့ရဲ့ဖရာမှုရှိတဲ့တန်ငါတွေကိုជីညိုတဲ့ဆိုနှမတိတယ်နော်တိပါတယ်မောင်ကြီးအဲဒါဖြစ်ရင်မောင်ကြီးတိချာမှားမယ် မောင်ကြီးခီးထွက်နေတဲ့အချိန်မှာတန်ငါးတွေကိုပြူးစုဆောင်ရှောက်ယူရပါကွ။ဟမဆိတ်ချပါမောင်ကြီးရဲ့ဒါနဲ့ခီးထွက်သွားခီးလာပရမတတည့်ရနှည့်ရ၃ရက်ပြူးစုပါတယ်ဆောက်ရှောက်ပါတယ်ဝေယဝသလို့ပါတယ်စွန်းနေကပါတယ်တို့တော့သူ့ရဲ့ပဂတိစန္ဒာနဲ့လားခိုင်းခဲ့လို့လို့ရတာလားစေရနာမပါရင်ဘေဟာမပြောလို့အချိုးမကြနိုင်ဘူးဆိုတော့တဝပေါက်ထား။ဟုတ်လား ਈ သူ့ရဲ့ပင်ကိုစေရနာနဲ့မဟုတ်ဘူးတန်ငါးကို तू ကခင်မွန်းတယ်ကိုအကြောင်းပြုတ် လို့ဒါတန်ငါကိုနိကက်ကကိုကွက်ခွင်စိကက်ခွင်ယိုသိကွဲ့တို့ရတာဘို့ဗျမိဘကတိုက်တွန်းလို့ဒါအာနာပါနာနဲ့အဖေကိုကြောက်လို့အမေကိုကြောက်လို့တရားနာလားတယ်ဆိုရင်သူရပဂတိသာနာမပါရင်အဲ့ဒီကြလေဟာသာသနာမှာရေရှည်တည်တက်နိုင်မို့ဝတ္တနိတရားဘွယ်မှာရေရှည်တည်တက်နိုင်မို့လွယ်မလားဟိသူနှလုံးသားထဲမှာကတကယ်သိချင်တဲ့ပင်ကိုပဂတိစေရနာစန္ဒအခုဒီထဲမှာတရားနာကြကြည့်လေ ဒါဒီမှာသူကဒါလွတ်လပ်လပ်ဒီနေငံအလွတ်နဲ့လွတ်လပ်ပါတယ်သူလူငယ်တွေအတွက်ဟုတ်လားဘယ်မိဘမဘယ်သားသမီးကိုအတင်းအကျပ်ကြီးချုပ်ကန်းပြီးတော့မှလမ်းမင်းတရားမနာမနေရဘူးကွာလို့ဒီလိုပြောတယ်မိဘသူမှမရှိပါဘူးသူတွေမရှိဘူးเนาะဒါပေမဲ့ဒီမှာခုတရားနာကြလူငယ်လူရွယ်လေးတွေအများကြီးသူတို့ရဲ့ပဂတိပင်ကိုစံတန်းနဲ့သူတို့လာပြီးတော့တရားနာနေကြတာအဲ့ဒါကိုကသူအားလုံးသာသနာရေးအတွက်လောကရေးအတွက်ဒါကောင်းကျိုးတရားပဲလို့မှတ်ရမယ်နော်ကောင်းပြီ အဲ့တော့ဒီမှာကြာတော့ဒါသူများခိုင်းလို့မပူကိုယ်စန္ဒနဲ့ကိုယ်တရားနာလာတာဟိုကယယဝတီကဒီလိုမဟုတ်ဘူးဗျခင်မွန်းတဲ့ကခိုင်းလို့လုပ်ရတာအဲ့တော့ခွမိကောက်ជីတောင်းဆွတ်စရဲစကားကြားဘူးတယ်မလားတည့်ရ2ရက်3ရက်ဒါလ4ရက်5ဟိုဘက်ကြာတော့သူတိမခံနိုင်တော့တိမခံနိုင်တဲ့အခါကြာတော့မကဲ့ရင်လည်းမကန့်နဲ့မလောင်းရင်လည်းမလောင်းနဲ့ဘာမှမပြည့်ဘူးတန်္ဃာရီဘုရားမှုရှိတဲ့တန်္ဃာရီကနေမလောင်းမနေရဘူးလို့ ဘာမှအမင်းဩဇာအာဏာပေးတာလည်းမဟုတ်ဘူးဘေးကလည်းဖိအားဘာမှရှိတာမဟုတ်ဘူးကိုယ့်ရဲ့စုံမြတ်ချက်ကိုယ့်ရဲ့ဆန္ဒအတိုင်းကိုယ်ဆောင်ရွက်နိုင်တယ်အဲ့ဒါကိုမဟုတ်ဘူးရေဝတီနီးဘောက်တမှတ်တုံးဟဲ့နဲ့အလုံးမရှိတိုင်းနဲ့အကောင်မရှိအကောင်မရှိတဲ့အလကားတဲ့သူများလှူတာတန်တာပေးတာကန်တာနေနဲ့စားတောက်ပြီးတော့နေတရားန်းစားလုစတိုင်နေနေကြတာရေဝတီဘာလို့လဲဟဲ့ရေဝတီရေဝတီတချို့လဲမဲ့ ဗုဒ္ဓဘာသာသာသနာကိုအမြင်အမျိုးမျိုးစောင့်ထားတဲ့ community တွေက봐ပြမှတ်တုံးမြန်မာနိုင်ငံမှာတဲ့ဘလူကြီး၃កောင်ရှိတယ်တဲ့ဘလူကြီးဘယ်နှကောင်လဲကုမြင်က်ကဘလူကြီး၃កောင်ရှိတယ်တဲ့အဲ့ဒီဘလူကြီး၃កောင်ကတစ်ရွှေစာဘလူတဲ့တစ်ကဘာလဲရွှေစာဘလူနှစ်ပိတ်စာဘလူတဲ့နှစ်ကဘာလဲပိတ်စာဘလူ၃စံစာဘလူတဲ့၃ကဘာလဲစံစာဘလူဘလူကြီးဘယ်နှကောင်လဲ ติชွေซาบลูဆိုတာကစေတီဘုရားတွေကိုပြောတာဘုရားတွေစေတီတွေရွှေမချောက်လာချလားအဲ့ဒါကိုတို့ရာရွှေစာဘလူးတဲ့ဗျကဲတန်ခါးတွေကြတော့ဘာလို့ပိတ်စာဘလူးတဲ့ဘာလို့ဆိုတော့တန်ခါးတွေအကြီးကြီးတွေဟုတ်ဗျအဲ့ဒါတန်ခါးတွေမြတ်ဝိဒတန်ခါးတွေတာအလုံးစံကုံနေပေါ့ဗျာဒါကြောင့်တို့ရတာဗါလဲပိတ်စာဘလူးတဲ့စံစာဘလူးဆိုတာကသီလရှင်တွေကိုပြောတာစံစာဘလူးဆိုတာဘာလဲတော့ အဲ့ဒီဘလူးကြီးသုံးကောင်ကိုပယ်ရှင်းနိုင်မယ်ဆိုလို့ရှိရင်ပယ်နိုင်မယ်ဆိုရင်တုတ်တင်နိုင်မယ်ဆိုရင်ရှင်းလင်းနိုင်မယ်ဆိုရင်မင်းတို့တိုင်းပြည်ဒုတတ်မယ်လို့တချို့ကအကြံဉာဏ်ပြုတ်တယ်ဗျာရှေ့တုန်းကရှေ့တုန်းကပါဟုတ်ကောဟုတ်လားဟေးစင်စားဗျတို့တော့လည်းပဲတို့မြန်မာနိုင်ငံထေရဝါဒတာသနာတုတ်တက်ထွန်းကားတဲ့နိုင်ငံလေဆိုတော့ဒါမျိုးဘယ်တော့မှစေကွန်စား တယ်လို့ပြောလို့ပဲအကြဉာညာပြေးပြဘဒောမှာဒါမျိုးကိုတုတ်တင်ရှင်းနေတဲ့ထုံးစံမရှိဘူးသာသနာကိုချီးမြောက်ထောက်ပံ့လူတိုင်းကြတိုးတက္ကရာတမှာတွေဟုတ်မဟုတ်လားမှချီးမြောက်နေတာပဲလေသာသနာကိုမဟုတ်လားဟုတ်လားဟင်းဒါချီးမြောက်နေတာဒါသာသနာအတွက်ဒါကြောင့်မလို့ရေဝတီတို့ကတည်းလို့မဟုတ်ဘူးဗျသာသနာကိုတူတစ်မျိုးမြင်ထားတာဘာမှလဲလောကအကျိုးမပြုဘူးတဲ့ဘာမှလဲလောကအကျိုးပြုနိုင်တာမဟုတ်ဘူးတဲ့မှတ်ထားလောကမှာရှိတဲ့လောကဒတ်ဆရာတို့ဆိုတာကလေ လောကဒဆရာတို့ရဲ့ပညာအမွေပေးပြီးဆိုရင်တပဝါဆာတဏ္ဏဆာအဲ့အတွက်အခကျင်းငွေကိုယူပြီးတော့မသူတို့ကတင်ပေးတာလောကဒဆရာကဟုတ်ကောဟုတ်လားဘယ်ဆရာပဲဖြစ်ဖြစ်ဗောဗျာဟုတ်ရလားနော်လောကဒဆရာသည်အခကျင်းငွေယူ၍တပဝါဆာတင်ပေးခြင်းအကုန်ဤလောကလွန်မြောက်ចောင်းဆရာတို့သည်အခကျင်းငွေမယူအစာကိုကြွ၏တရားကိုပေးပြီးတင်ခြင်းအကုန်ဤလောကလွန်မြောက်နိုင်တဲ့ဆရာတွေဟာလी အစာကိုကျွေးတယ်တရားကိုပေးတယ်အခချင်းဝင်လဲမယူတဲ့ဟုတ်ကောလားညဒါကြောင့်လောကလွန်မြောက်တာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ဒါကြောင့်လောကီဆရာကတော့တဘွားဆာတနတ်ဆာကိုအခချင်းဝင်ယူပြီးတော့သင်တယ်လောကုတ္တရာဆရာကတော့အခချင်းဝင်မယူဘဲနဲ့တရားလဲပေးတယ်အစာလဲကျွေးတယ်တောက်ရလောကရာဆရာကတဘွားဆာတနတ်ဆာတွေသင်တာလောကရာရဲ့လွန်မြောက်ကြောင်းဆရာသမားတွေကတတန္တရာလုံးငြင်းအေးဖို့အတွက် တင်ပေးတယ်အပယ်လေးပါကလွန်မြောက်ဖို့ရာအတွက်တင်ပေးတယ်သဘောကျလား ਈ ပစ္စုပ္ပန်နေนี่ထန်นี่တန်ตราမှာញည်အင်းนี่ပစ္စုပ္ပန်စည်းဝါ ये တဏီထိန်นี่တိန်นี่တွေအမျိုးဆုံးမင်္ဂလာတရားရတဲ့หนีမတင်လားတင်လားဒါကြောင့်မလို့လောကလောကလွန်မြောက်နိုင်တဲ့ဆရာသမားတွေကတော့လောကုတ္တရာတရားကိုပစ္စုပ္ပန်တန်ตราလောကီလောကုအလုံးကောင်စားရေးအတွက်သူကမတင်လားတင်လား ਈ အဲ့ဒီလိုတင်နိုင်အောင်လို့လည်းပဲပညာတွေပါလို့ရတယ် တင်ရတယ်ကြက်ရတယ်မှတ်ရတယ်မိမိတိထားတဲ့အတက်ပညာပြန်ပြီးတော့ပေကန်းဝီငန်းရတယ်ပြန်ပြီးတော့မှသူတော်ကောင်းတရားတွေကိုကျေစုစားရတယ်အော်ဒီဆရာသမားတွေဒီလိုဟောလို့တို့ဒီလိုတီခွင်ရတာပဲမကောင်းမှုဆောင်ကောင်းမှုကဆောင်ဖြူအောင်စိတ်ကိုထားအပယ်လေးပါဆိုတဲ့ဩနာတိတန်ត្រာဒုက္တိတန်ត្រာဒုက္ခကကာကွယ်နိုင်မှုအတွက်ဤအရှင်ကောင်းအရှင်မြတ်တို့အားကိုပါတယ်ဆိုတော့တို့ကကိုယ်ွယ်ကြလာဘောက်ကြလား ਈ ဒါကြကိုးကွယ်တာကိုးကအာကိုွယ်ဆိုတာကကာကွယ်မှတ်ထားကိုးပွယ်စကလုံးကိုးကဘာတော့အာကိုွယ်ကကာကွယ်ဟုတ်ပြီလားတန်ဃတော်တွေဘာကြောင့်အာကိုတာလဲဖရာတရာတန်ဃရဏသုံးပါးကိုဘာကြောင့်အာကိုတကြီးလွတ်နေကြတာလဲမေတော့အပယ်လေးပါးငါကာကွယ်နိုင်ဖို့ပြောပါလေအပယ်လေးပါးကကာကွယ်နိုင်ဖို့ဥချနေယုံဆွတ်တော်ကတ်နေယုံနဲ့အပယ်လေးပါးကလွတ်မလား အဲ့တော့ဖရာအရိယသူတော်စွာလိုပြောဆိုအပ်သောစကားကိုမြေဝံမချနားထောင်ခန္ဓာပေါ်ဗាយအောင်လုပ်မယ်အဲ့လိုလို့ရအပယ်လေးပါကမကာွယ်နိုင်လားကာွယ်နိုင်လားရဒါကြောင့်မလို့ကိုယ် क्वे ပြောပါလေတော့ကိုယ် क्वे အားလုံးသားတို့ညီတို့အားလုံးညီကောင်မလေးများသဘောပေါက်ပါလားရကိုယ် क्वे ကိုယ်ဆိုတာဘာတုံးအာကိုယ်တယ် क्वे ရတာဘာတုံးကာွယ်တယ်ဟုတ်ပြီနော်ဒါကြောင့်ဖရာအရိယသူတော်စွာရဲ့နှလုံးသားထဲမှာတီကိင်းနေတဲ့ ธรรมมา ddot တွေကိုတရားတော်တွေကိုတို့ကအာကိုတယ်နာယူတယ်မှတ်သားတယ်စဉ်းကြံတယ်ပွားများတယ်အာထုပ်တယ်အဲ့ဒါအာကိုဆိုတဲ့အဓိပ္ပာယ်မှပါသွားပြီအဲ့လိုတရားကိုခန္ဓာချင်းအာကိုလိုက်တဲ့အတွက်အပယ်လေးပါးကမလွလူလားလွတ်သွားလားအဲ့တော့ငရေတိဋ္ဌံပိဋ္ဌာအတုရကေအပယ်လေးပါးကလည်းလွတ်မြောက်ကာကွယ်ကွင်ရတာကိုကွယ်လို့ယူလိုက်ရှင်းမလားယတရားအာထုပ်တာကအာကိုတာအပယ်လေးပါးကလွတ်မြောက်တာကကာကွယ်တာတရားအာထုပ်တာက အားကိုရာအပယ်လေးဘာကလုံမြောက်တာကကာကွယ်ရာအားကိုကကိုအပယ်လေးဘာကာကွယ်တာကကွယ်ကိုနဲ့ကွယ်နဲ့ပေါ့ကိုကွယ်ကိုကွယ်ပါတဲ့စိတ်မှညှင်းလို့ဒါပြောတာပဲဗျတိုးကြိုင်လားဟေးအမြဲတမ်းခံတာပါဘာရောက်လို့ရမလဲဒါကြောင့်ဖြစ်ပြည့်မြင်အောင်ကျိုးစားနေခြင်းသည်ဖယားရဲ့ခြေစုကိုဆတ်ရလဲရောက်တယ်တရားခြေစုကိုဆတ်ရလဲတန်ကခြေစုဆတ်ရလဲဖြစ်ပြတ်တစ်ချက်မြင်လိုက်တာနဲ့ရှင်ကမှညံဖယားလည်းပွင့်ပြီတရားတော့လေ ပွင့်ပြီတစ္ဆာညံတလေပွင့်ပြီ။တန်ကကုံလည်းကိမ့်ပြီတဲ့ဗျ။တစ်ချက်ကိုသုံးချက်ပြတ်တယ်။ရှင်သွားရှင်လား။ဒါကြောင့်ဗစက်ဖြားလေးနဲ့ကိုးွယ်ွယ်ပါတယ်၊ကြည်ညိုပါတယ်၊လေးစားပါတယ်၊လွတ်မြင်နေပဲနဲ့ခန္ဓာပေါ်ဘာရောက်အောင်လောရမလဲ။မရောက်ပါဘူးဗျာ။ရှင်သွားရှင်လား။အာရုံသုံးစိုက်လိုက်။ဟိုမှာယဝတီတို့လွတ်နေတာကဟန်ဆောင်ပန်းဆောင်၊ယင်တဲ့အသေးတဲ့နှလုံးသားတွေကတကယ်လာတဲ့အသိဉာဏ်နဲ့လွတ်တာလား၊ခိုင်းလို့လွတ်တာလားဟေ့။ခိုင်းလို့လွတ်တာ။ငားရက်ခေါင်းလေးနောက်နေတာသူတိမခံနိုင်တော့ဘူး။တိမခံနိုင်တဲ့အခါကျတော့ မလို့ချင်းမလို့နဲ့မလို့ချင်းမလို့နဲ့ပေါ့မဟုတ်ဘူးသူကမကြင်ညိုတဲ့အပြင်ဘာလုပ်တာစော်ကားတာဘာလုပ်တာလဲဟေးစော်ကားဘာလုပ်တာလဲဟေးစော်ကားကြည်လေသူတန်ငါးချင်းနေအပေါင်းနဲ့စားအသောက်ပြီးတော့ကအယိုးအယင်းတွေထမင်းမကန်ခါစားပွားစီလောင်ထားပြီးတော့သူမြပြောလိုက်သေးတာကြည်စမ်းနဲ့တန်ငါးတွေဆိုတာဖုံးကြီးတွေဆိုတာဘာဖုံးကြီးတွေလဲဘာတန်ငါးတွေလဲတဲ့စားအသောက်ပြီးတော့ဒီတန်းပြစ်တာအရကတော့လာကြည်စမ်းမအောင်တော့တဲ့သူကလှုပ်တာလှုပ်တဲ့အခါကျတော့ဒါနဲ့ရက်ကကလည်းရေဝတီနင်တို့လုံးမပြောနဲ့ တို့တန်္ဃာတွေဟာလေဒီလိုပုစုပဆက်စီမံကမ်းမဲ့တန်္ဃာတွေမဟုတ်ဘူးအနုတ္တရံပုံညာခិតတံလောကတာဆိုတဲ့ဂုံဗုံနဲ့အညီတို့တန်္ဃာတော်တွေဆိုတာလေယောင်မြေကောင်းတဲ့တူတယ်ကွအလှခတ်မှလက်ပတ်မှလှူရှာသူများလက်တယ်မှအများလှပွေးမျိုးစင်နဲ့နောင်ဝင်အသီစာတို့တန်္ဃာတွေလေပုံညာခិតတာခិតတာဆိုတာလေပုံညာကုတုကုတုကောင်းမှုမျိုးစေးစုစိုက်ပြူးကြဲချရာလေနဲ့တူတယ်တဲ့ဘာနဲ့တူလဲယ ယောဂီတို့ရဲ့နှလုံးသားကစေရဏဟာမျိုးစစ်စေရဏဘာနဲ့တူမျိုးစစ်အလှကံတန်္ကြရော်တွေကဘာနဲ့တူနည်းနည်းယောဂီတို့နှလုံးသားကစေရဏဘာနဲ့တူမျိုးစစ်လေထဲမှာမျိုးစစ်ထခြားလိုက်လို့ရှိရင်တီလာရည်လေးนี่တမာရီစတဲ့ပညာနဲ့ထွန်ရက်ပြီးတော့မှမျိုးစစ်နဲ့ကြဲချလိုက်တော့နောက်ဆုံးအပင်မပေါက်လားပေါက်မလားအဲ့ဒါ map ပင်ဖြူပင် map တီဖြူတီ map ပွင့်ဖြူပွင့်นี่မရအောင်လားရမလားရေးအေးဒါကြောင့်မလို့ဒါတကယ့်ကိုပဲယောဂီတို့ပေါ်ကြီးလို့ရဲ့ မတိပိုတိမပွင့်ဖိုးပွင့်တို့ရဲ့စိုက်ပြိုးကြက်ချရာလေရမြေကောင်းတိအလှူကံပုဂ္ဂိုလ်အပေါ်မှာမူတီနဲ့ဆိုမသိကြအောင်လားအဲ့တော့ရေဝတီရေတန်ငါးရိဆိုတာကလေနင်းပုံညာခិតတာကုန်နဲ့ပြည်စံဟိုမချားချင်ဘူးမပြောနဲ့နင်းဒီလိုသားလုတ်ရင်ငွေရဲချက်မယ်တော့အိုးငွေရဲချက်လာပြီးတော့မှ6မနေနဲ့ဟင်တော်တို့ဘာသာကြီးမိုက်မိသားတဲ့ပုဂ္ဂိုလ်တွေကဘာသာကြီးစားဖားတွေကမြားသွားပြင်နိဗ္ဗာန်နတ်ပြည်နဲ့မြှောက်ပြီးတော့ဒေအိုးအပယ်လေးပါးနဲ့ခြောက်နေတာအား เยวติเยวติ납ีเน먀ငရဲ့เนဆာ납ีเนဆာငရဲ့เนဆာအဲ့ဒါဘာသာရေးစာဖိုင်တွေလုတ်တဲ့လို့လို့ကျမတို့လာပြောနေနားထာလိုက်ပြင်းသေးတယ်ရေဝတီလုတ်ပုံလုတ်ပုံဘလို့မပြောမရဘူးနင့်ငရဲ့ကြမယ်နော်။အိုးငဲကြခါစစ်ခံမယ်တဲ့။သူကဘသူကခါစစ်ကြိုးပြီးมาလဲ။သူကဘသူကခါစစ်ကြိုးပြီးมาလဲ။ငရဲ့ကြကိုလည်းတည်တာမဟုတ်ဘူးတဲ့။ကြစ်စမ်း။နင့်ရှိဘွားနောက်ဘွား ကျမမယုံဘူးလေကိုယ်လည်းမမြင်ဘူးလေကျမတို့ဟာလေခင်လူငယ်ပဲလေလက်တွေမို့ဘာမှမယုံဘူးလေသူကလက်တွေမို့ရင်봐တယ်လေဘာမှမယုံဘူးလေဘုန်းကြီးခဏနာပြောပါလေလက်တွေမို့လို့ဘာမှမယုံဘူးဆိုတော့ကလော်အာတိတအားဆတ်တယ်เนาะဟုတ်လားတတိယဒီလိုဒါမှမဟုတ်ကလော်အာပေါ့ပါသေးတယ်ရုပ်ကတော့ဝါးသေးတောက်ရင်ဗာဖြစ်မလို့ပြိမ့်မဲ့กวัยเซ็งအစစ်ပဲအစစ်ပဲတောက်ရင်ဗာဖြစ်မလဲဒီမှာရေးထားတာတောက်ရံမဟုတ်အစစ်ဖြစ်อี တော့ရင်အစိုက်ဖြစ်မယ်လို့ရေးသားပါရကနဲ့ငငယ်ချင်းဒီမှာเนาะမင်းဒီမှာ qualification เนาะအစိုက်ဖြစ်တယ်လို့ရေးသားလေเนาะတော့ရင်သိမယ်ဒါအစိုက်ရော့တော့ဆန်းဟာမင်းတော့သိမှာကွာမင်းငါသောက်ဦးဟေ့မင်းလက်တွေ့တမလေးကွာမင်းလက်တွေ့တမလက်တွေ့မှာယုံကြည်မယ်ဆိုတဲ့လူငယ်တွေကိုအဲ့ဒီဥပမာလေးပေးပြီးတော့မှတိုက်ကြည့်စမ်းတိုက်ကြည့်စမ်းအဲ့ဒီကောင်းအဲ့ကြတော့ဘာဖြစ်ရွေးရယ်ငင်းဆန်သွားပြီအဲ့ကလေးမှာအဲ့ထင်ကြတာဘာဖြစ်သွားရယ်လဲငင်းဆန်သွားပြီ <table> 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 ညကိုမှတ်မှတ်များအတွက်အများကြီးဝမ်းမြောက်ဝမ်းသာဖြစ်တယ်လို့မှတ်ရမယ်เนาะအရာရာကိုမမြင်နိုင်ကိုမမြင်နိုင်တိုင်းဘာမှမဟုတ်ပါဘူးกว่าလို့တွားပြီးတော့စွတ်မမြင်နိုင်နဲ့ဟုတ်လားဟေးအရာရာတိုင်းမှာတစ်ခုဆိုလို့ဆိုအဖေအမေအဖိုးအဖွားကိုမမြင်ဘူးအဖိုးအဖွားမမြင်ဘူးဆိုတော့အဘိုးအဘေးမြင်ဘူးမလားမြင်ပေါ့ဘဘိုးဘေးဘီဘင်းပေါဘိုးဆွေ90မျိုး90 90လုံးမပြောနဲ့30 40မြင်ဖို့ဆိုတာတော့အလိုမတန် เคลี้ยงทวบีบ่ะฆ่าทวบีบ่ะอภิอเมอภูบัวไซกกုံทวบีอภูบัวซิโซเดกกုံนี่บีဟုတ်ล่ะอโบอเปอบีอบินบองบอဆိုရင်တော့အဝေးကျန်ခဲ့ပြီဟုတ်လားယေတွတ်တော့ဆွေခုနက်ဆက်ကနေဆင်းတက်လာတဲ့ဆွေမျိုးတွေဆိုတော့ကလက်တွေ့မှာယုံမဲဆိုလို့ရှိရင်မင်းကိုဘာတူအမွေလဲအဖေမရမင်းမင်းအဖေမရအဖေမရရတယ်အဲ့ဒီအဖေမရရတယ်ဟုတ်အဖေမရအဲ့ဒီမင်းရအဘိုးအဖေမင်းမမြင်ဘူးတလားမင်းမမြင်ဘူးမမြင်မို့ ทาบิ๊นมิ้นเยลอคมิ้นเยบัวมิ้นเยป่าววัญจิมิ้นเยอไตวายอุจาญะปอกกะลีกวะอะมิเจอะมิซาขาวเจขาวซาอุฏฐิปาริอุจาญะปอกล่ะกว่าหลุเมจิซาตูแล่คะมะล่ะนูตั๋วเล็ดตื้มมาอยู่มั้ยหลุดิตู่เบ้โกตูมันตื๋ยไล่มันไม่เห็นไล่ปูตู่เบ้โกตูตู่บองโกตูตู่บอโกตูมาทาบาโบเบ้บิบิบองบอ ကိုမမြင်တိုင်းမယုံကြည်ဘူးလ <laughs> ို့အတင်းစွညင်းလို <laughs> ့မရပါဘူးဗျဟုတ်လားဟဲ့သ <laughs> ူမျိုးနွယ်စုန <laughs> ဲ့သူကမရှူလားရှိသလားသူယဉ်ကျေးမှုနဲ့သူမရှူလားရှိလားဟဲ့အဲ့ဒီလိုလောကကြီးကိုတုံးတိုက်တိုက်ကြားကြိုက်ကြိုက်နဲ့ပြီးတော့ပြောလိုက်တဲ့ဒုက္ခရတဲ့ခရစ်ယာန်လည်းမဟုတ်အစ္စလာမ်လည်းမဟုတ်ဗုဒ္ဓဘာသာမဟာမေလည်းဂျိမ်းလည်းမဟုတ်တဲ့ဒုက္ခဘာသာမဲ့တဲ့ဘာလဲလို့ဘာလဲလို့ဘာသာတရားဆိုရင်ယဉ်ကျေးမှုပဲခရစ်ယာန်မှလည်းခင်တိုင်းယဉ်ကျေးမှုအစ္စလာမ်မှလည်းအစ္စလာမ်ယဉ်ကျေးမှုဗုဒ္ဓဘာသာမှဗုဒ္ဓဘာသာဘာသာတရားဆိုရင်ယဉ်ကျေးမှုပဲဘာသာတရားဆိုတာဘာလဲဟဲ့

သူဥပ္ပရေပုံမှန်သူရှိတလားမရှိပါဘာလို့မရှိတာလဲတရိစ္ဆာမတရိစ္ဆာမဥပ္ပရေမရှိဘူးထွက်လာဟေးခွဲမင်းဘယ်ပါလာလဲမိသားမိသားအိုက်ခွဲမင်းဘယ်ပါလာလဲမိသားသူဘယ်ပါလာလို့ပြောမလဲဘာပဲရှိပါဘာသာရောရှိလားရှိပါ့မတ်ထားဗျဥပ္ပရေမဲ့နဲ့ဘာသာမဲ့တာဒီတရိစ္ဆန်တို့ရအလုပ်ဗျဒါကျွန်တော်ဟာတရိစ္ဆန်ပါလို့ပြောတာ ਨੇ အတူတူပဲ ကျမဟာထရိုက်စံတကောင်မှလို့ပြောတာနည်းတူပဲကိုကိုကိုမှနှိမ့်ချလိုက်ပါနဲ့ရှင်သွားရှင်လာဟေ့ကျမတို့ကဘာသာမဲ့ကျွန်တော်တို့ကဘာသာမဲ့စတိုင်ဂျစ်ပစီစတိုင်တွေများဒီထဲများသိသေးလားဟေ့မရှိပါဘူးလူမိုက်စတိုင်လူတော်သွန်းစတိုင်ဟုတ်ကောဟေ့လားဟေ့အဲ့ဒီအတွေးကိုအောက်တန်းကျတဲ့အတွေးကိုနေတဲ့တို့ချူဒီဘနိုင်ငံလာတဲ့အောင်မြင်တိုးတက်ကြီးပွားနေတာကိုအတုမြူဘူးမဟုတ်တာတွေအတုယူတယ်ဇက္ကာရီကြီးကိုရီးယားမြန်မာပြည်ကကလေးတွေကိုရီးယားကက္ ဟာဟိုမချင်းစာချောင်းတဖက်ပြည်ကြီးတဖက်ကြိုးစားยုံးกันနေလ ᱮ အတွຢູ່ပါလားမຢູ່ဘူးဘာတွေຢູ່လားလဲစကတ်กွဲနေတာဝန်ຢູ່လားဟမ်စကတ်กွဲတွေအတူခိုးတယ်မထိုင်တော့မပြူတော့နဲကဲစဉ်းစားဗျအသွာမတက်အထိုင်မတက်ဖုန်းလိုတဏှာမြန်သွားလိုက်တဲ့ခါကျဟာ60လဲกွဲနေနောက်ကလဲกွဲနေပြီอ่ะจင်းๆကလေးဗျာဝှက်ထားလာจင်းๆကလေးဝှက်ထားလာအောက်ကจင်းๆလေးเนี่ยဟိုကြิလက်လို့ຊິ່ນတော်တော်တနာဆရာကောင်းมาလဲอ๋อตูก็ได้จ๋าได้คว่ำได้ပြီแต่ก็จินเลจินได้แต่ขาจ๋าတော့ဟိုอ่ะ มิป่วยนี่มาส่งญายอส่งญาได้อาการหัวหงาตีเนี่ยหัวเมียก็ใส่หนีพี่หัวปัดลูกกองนูตัวนะหันหงาป้วนสุแล้วหัวเล่นตีแล้วละมันมาฉิลั่นๆจင်းๆเลยตัวตกไปตรงมาบ้องตัวแลยอแล่จำไม่คองชุไม่คองนี่ผิดกองยอโอเคอะแล้วอตุคุติดนากูไม่คุไม่คุติดนากูคุตาอะแล้วดีอตุตัวไม่ล้มไม่ชုံเลยวืดเยอมลิด่าเรียกคิดหมี่เด้ะไม่ล้มไม่ชုံวืดใต้น่ะคิดหมี่ได้สวยเอง အမေအမေအမေငါချိုးရောင်းနေနေတယ်။အမလေးတစ္ဆာတရားတာမကြည့်တာဗျာ။အမလေးမလုံမချုံဝတ်တန်းတာခိမိနေဆိုဥတေသရာထားတော့ချွတ်တာထားလိုက်တဲ့။ဥတေသေ။အဘဲအဲ့ဒီလူမျိုးတော့နုံနေနောက်အောင်ဗုံးကမိမိတာထောက်ပေးမှာပေါ့။အေးအေးအေးအာလအမီပါညီကမန္တမတ်မှတ်ထားဗျာ။အဲ့တော့မလုံမချုံဝတ်တန်းတာခိမိနေဆိုကဘာဦးကလူတွေဘယ်နဲ့လုံကြ။ ခဏမှလူရိုင်းနေဘဲနဲ့လောက်ကြမ်းတော့တို့ချူဘာအဝဲမတော့မိုးကြောက်ဘူးဗျဟုတ်ခွဲလိုက်ရေးအဲ့လိုလွဲမတဲ့အတွေးခေါ်တွေမလာပါနဲ့အဲ့တော့ဟီရီအတ်တပါဆိုတာမရှိလားရှိလားဆက်တဲ့နာကိုဆေးရမယ်ကြောက်တဲ့နာကိုလုံတဲ့နာကိုဒါပေါ်ဗျဟုတ်ခွဲလိုက်ရေးတောင့်နေသူဟီရီအတ်တပါဆိုတာရှိပြီးသားဗျဒါကြောင့်မလို့သမုတိသ္ဆာရှစ်ချက်တည်းမှာဟီရီအတ်တပါလုံချုံနိုင်ပါစေခြင်းအကျုံကသမုတိသ္ဆာကိုသမုတ်ထားရတယ်တဲ့ဗျအားလုံးတော့ကြားရလား เธอก็จินตนาการล่ะだจะไม่รู้ลูกหาลูกอติสิทธิ์ตัดชื่อได้ปุ๊บก็ไม่หลุดละหลุดละอีโหมันยุวตรีบามาอติจังอากุธุอมุหลุดออกมาเลยจောက်เลยไม่จောက်ปุ๊บเสร็จเลยไม่เสร็จปุ๊บจောက်เลยไม่จောက်เสร็จเลยไม่เสร็จแล้วไม่ย้อนนั้นหลุดละหลุดได้คาจะตางาฤาก็อ๋อดูตั้วเนินลงสิดาอากุธุขึ้นมาอากุธุขึ้นมาไม่กล้ามาปุ๊บเลยแล้วต่อสงก็ไม่จั่วละดาเนี่ยนันติยาก็คียะเปลี่ยนย่ายอดได้คาจะแล้วดาเนี่ยรอบนี้มันเนี่ยจะรอตางาฤาโซ่งจีน ဘာမကြွလာမကြွလာတော့ရေဝတီတန်ဃာတွေရောတန်ဃာတွေမကြွပါလားမအားလို့နေมาပေါ့မောင်ကြီးเอซ้นซ้าชิโลနေมาပေါ့มောင်ကြီးเอซ้นกะชิโลနေมาပေါ့ရေဝတီမဖြစ်နိုင်มูหนอโอจ้องแตกกะตันဃาတွေกะลีจ้องมาบะหลอกเปะซ้นละกะซ้นละกะซ้นขันเดวุบะโดมบะไม่ဖြစ်พูมောင်ကြီးเต็ดๆลงโกกွယ်ละหนอเพ่ๆๆเล็ดแตกกะเลยอะดิกนี่ดิ အော်မောင်ကြီးကိုကိုလာတခါမှတန်ငါးတွေပြတ်တယ်လို့တက်တယ်လို့မောင်ကြီးမတွေ့ဘူးရေဝတီမှန်မှန်ပြောတော့နှမဟိုတန်ငါးတွေကိုစိတ်ဆင်းရမြနှမလုံးမိသလားယင်မလုံးပါဘူးမောင်ကြီးရဲ့ဟောက်ရလာရေဝတီဟုတ်ပါတယ်မောင်ကြီးရဲ့ရေဝတီဟိုကောင်းတာလုံးရင်ကောင်းကျိုးပြိမယ်မကောင်းတာလုံးမကောင်းကျိုးပြိတယ်ဆိုတာငါ့နှမတိတယ်နော်မတိပါနဲ့မှန်တာပြောစမ်းမောင်ကြီးရကလဲမလုံးပါဘူးဆိုမှမပြောပါဘူးဆိုမှကောင်းမင်ကောင်းမင်ဒါနဲ့နတ္တိရရရရလိုက်မေးမမလေး မောင်နဲ့နေရရအကွက်ရပျောအတင်းဖြစ်တယ်မောင်ရငါတို့မပြောပြရစင်နဲ့ဒါလည်းမပြောပြရစင်နဲ့တချို့အမျိုးသားကြီးတွေမပြောဘူးကဲအမျိုးသားကြီးတွေမပြောឲ្យအမျိုးသမီးတွေမေးမအမျိုးသမီးတွေလှန်မေးရမေးတဲ့အခါကျအမျိုးသမီးတွေလှန်မေးတဲ့အခါကျတော့အဲ့တော့အမကြီးရအမရပြောပြသမှောင်းဟိုတန်ငါးတွေမကြွလာလို့အဲ့တော့တန်ငါးတွေတအားဆူလာလို့ယောတီနဲ့ဘယ်လိုပြောလဲအမလီမောင်ရမောင်ရမောက်မရအကြောင်းငါမပြောလိုက်ချင်ဘူးတိလား မပြောလိုက်ချင်မှုတိလာတယ်ကမပြောလိုက်ချင်မှုဆိုရင်မပြောနဲ့ပေါ့ဒါနဲ့แกမပြောချင်ရင်ကျွန်တော်တခြားตั้วมึงอ่ะနေမ်းมาอูเนียนแล้วအဲ့ကြတော့လှမ်းဆွဲတယ်အမျိုးသမီးတတ်တည်းอ่ะအပြည့်ပြတာဗျအဲ့မှာမှတ်တာမပြောလိုက်ချင်မှုဆိုရင်ပြောတော့မယ်ລະပြင်တာငါနင့်မို့ပြောတာနော်ဆိုတော့နောက်ဆုံးมาตั้วတော့ยันเน่ยันเน่မို့ပြောတာတော့နောက်ဆုံးပဲ အမှန်တာအဲ့ဒါနဲ့အမလေးဒလဒလဒီကြောင်မေးသူအပေါင်းတဲ့နေရောင်းရနေစားသောက်လို့ရောအယိုးအရင်အမြင်နေ ው လေပကံမေးရတော့တစ္ဆလကပြည်တာပြတော့တန်ငါရီပါလို့သူဆွဆွဲတယ်တန်ငါရီကိုပြန်မာတယ်ငါတို့ကဝိုင်းပြောတယ်ဟဲ့တန်ငါကိုနေမကြည်ညိုခြင်းနေမစော်ကားနဲ့ပြောတယ်ပြောမိမဲ့လည်းပဲဘယ်လိုမှမရဘူးဟေးနေမရကလေကက်ကက်လန်အောင်တို့ကိုရန်တွေ့အုတ်စေတာတိတိစရာအကုန်ဖော်ပြတာဟေးတဲ့။ဘာစရိုက်အုတ်စေတာဘာစရိုက်လဲဒါကြောင့်အုတ်စေတာတိတိရှိတဲ့ပုံကိုတီ တဲ့ดิชิเน่ပေါ့ตุมมันหลอเยเรอาโกดุบามะမရှိပါဘူးတဲ့တဘောကြည်လာหิအဲ့ဒါနဲ့တက ારે ဒါနဲ့ဖះယာမှုရှိတဲ့ตางาတို့ကိုတကါตွားလျှောက်ရတာပေါ့နန္ဒီ ya အရှင်မင်းတို့ဘယ်ရောပြန်ရောပါပြီးยะမနဲ့ပြန်ကစားပြီးတော့တဘီတော်အိမ်ကိုဆွန့်ကွချတော့မူဟာဖះยะตางาတွေလျှောက်ตางာတွေစိစ်စိစ်နေစိစ်စိစ်နေတဘောက်တာလေဝန်းခန်းနဲ့စိစ်စိစ်နေတဘားလေဒါနဲ့အိမ်ပြန်လာညာလားယွတ်တီ မောင်ကြီးလေယဝတီကိုအမျိုးမျိုးပြောခဲ့တယ်နော်နှစ်မောက်တချာပြောခဲ့တယ်နော်အခုတော့တန်ငါးလေးမကြွဘူးကွမောင်ကြီးအကုန်လုံးကြားခဲ့သိခဲ့ပြီပါဗျအဲ့တော့ယဝတီဟိုယဝတီလက်ဒီမှာနေရတာစိတ်ဆင်းရဲတယ်နော်အဲ့တော့ဒီတန်ငါးလေးဒီဖီးယာလေးကလည်းပဲအမြဲတည်းအိမ်မကြွနေတော့ဟိုငတ်နမစိတ်ဆင်းရဲတယ်နော်အဲ့ကြတော့ကွ ကိုက ਾਇ ကံကိုထံမြံကိုအစည်းကံကိုထံမြံကိုမနောကံကိုတပ်မြံငတ်နမဘာလုတ်ခက်တယ်ဆိုတော့ငတ်နမအတိဆုံးအဲ့တော့ကိုလျှောက်တဲ့လမ်းကိုကွက်ကိုသာဆက်လမ်းဆုံအောင်သာရှောက်လိုက်တော့ဆိုတော့အုတ်စီသားတို့ရဲ့၊တွားရလမ်းတီ၊ချမ်းသာကျူလာ၊ဆင်ရကျူလာရဲ့အဲ့ဒီမှာမင်းလိုချင်တာ၄ယူဆိုတော့ပစ္စည်းအကောင်လုံးတွေအိမ်မေါ်ကနေနှင်ချတာဒါနဲ့ကိုက ਾਇ ကံကိုထံမြံရေဝတီလမ်းဘေးရောက်လမ်းဘေးရောက်သွားဗျာမကြီးကတန်ငါးတယ်ဆက်နေပြီးတော့မှကိုကွယ်စည်းကတည်းကအเจ้าဆာ ကြောင်ဆောက်တဲ့အခါကျတော့နန္ဒီယသူကြတဲ့အော်အယားဘယ်ဟာမှမမြဲပါလားတက်ရှိတတ်မဲ့အရာဝတ္ထုဘယ်ဟာမှမမြဲတဲ့သဘောတရားငယ်ကလေးကလည်းတိတာတ ाने ကြောင်ရင်းဆောက်ဟုတ်ကဲ့ကြောင်ဆောက်တော့ကြောင်ဆောက်လိုက်တဲ့တည်းဘယ်ပြိုင်နေတဲ့ငကူတွေကလည်းပဲကံပေါ်မှာဗာစင်တာလည်းခန္ဓာပေါ်ဗာရောက်ထားတာလည်းမိဘရဲ့ဂျေဆုနဲ့ဖယားတဲ့တရားတော်တွေတစ္ဆာတရားတွေနာချမ်းမတားလို့ကုသိုလ်ကောင်းမှုလုပ်တာတောင်မှဟိုပုံဒီဘဝတန်းတားပြီးလုံမလာကံပေါ်မှာညံစင်တာလား အဲဒါကံဘောညံစစ်နေဆိုတာခန္ဓာဘောဘာရောက်ပြီးလှူတာလဲဟဲ့ဤလက်ရှိခန္ဓာဒုက္ခတစ္ဆာအိုနာတိဖြစ်ပျက်ကြီးကိုနောက်ထပ်မလိုချင်တော့ညံဖြင့်ဤเจ้าကြီးကိုစောက်ပါတယ်ဖေရဤတင်ငန်းကိုလှူပါတယ်ဖေရဤစွမ်းကိုကတ်ပါတယ်ဖေရဆိုလှူလိုက်တာကကံတစ္ဆာတည်တာကညံလှူလိုက်တာကကံတစ္ဆာတည်တာကဟဲ့ကံဘောပါဆင်းလဲဟဲ့ကံဘောညံစစ်ဒီကတော့မတည်သေးဘူးဟိုမှာပုံပေါက်တယ်ဒီမှာမတည်သေးဘူးနော် นันดียาการไม่เดวนับมาบาปเลยบาปเนี่ยยอบิลูดเลยอ๋อานบบคนบคนนะบาเนียงยาคนบเนียเส้นคบาเนียงยากบเนเส้นลดไม่ลดลดท้ายไม่ลวดท้ายท่านแบบท่นนันก็ไม่น้ารู้เบื่ออะต่อาเต็มปเลย่าพยายามมไปิงของเชรแต่ยูยลกว่าจ้าด้ลวกว่าสุดแพยายามมุ่ม่หอบตัวใอะไร <table> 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 မတည်သေးဘူးနော်အရှင်လတ်ကြီးတခါလေငရယတာဒေဝဒူတခေါ်တဲ့နတ်တမန်လို့ခေါ်တာပေါ့ယမမင်းရဲ့ကိုယ်စလေတမန်တော်နှစ်ယောက်ကတခါလေပဲနတ်တမန်နတ်ဒေဝဒူတလို့ခေါ်တာပေါ့ဒူတဆိုတာကအဲဒေဝဆိုနတ်ဒူတဆိုတာတမန် ਨੇ အဲ့တော့နတ်သားနှစ်ယောက်ကနေပြီးတော့မှတခါလေအဲ့ဒီမှာလက်မောင်းတစ်ဘက်ကိုဆွဲပြီးတော့မှတခါလေအစ်ပြောင်းနေလုံးမတည်သေးဘူးနော်အရှင်လတ်နော်တခါလေနတ်ပြည်ကိုခေါ်သွား ခေါတာကတည်းကလှုပ်ခါလိုက်တာခါခါလတ်နုံးလာတာဟိုမှာတတောက်ပြောင်ပြောင်ဝုန်းဝုန်းဝါဝါတွေမြင်လိုက်တော့အလူလှလာပြီလားဘာတွေတုံးဒါပါမောင်ကြီးတို့ဒါပါတွေတုံးဒါနတ်ပြည်လိုခေါ်တဲ့ဗိမ္မာန်นี่ခေါ်တဲ့အမလီလှလိုက်တာဟိုဘယ်ခေါ်သွားဟာကြည့်လိုက်တော့အမလီလှလိုက်တာဒါပါတုံးဒါဗိမ္မာန်ခေါ်တဲ့နတ်ပြည်ခေါ်တဲ့နတ်ဗိမ္မာန်ခေါ်တဲ့အိုးဒါကြီးကဘယ်သူပိုင်နာတုံးဘယ်သူပိုင်နာရမလဲလူပြည်တုံးကနန္ဒီယဆိုတဲ့ပြည်ပိုင်နာအိုးနန္ဒီယဆိုတာကျမရဲ့အမျိုးသားပဲအေးဟုတ်တယ်လီ หาราပြ icate, ิခင anyway, ်မ like hmm. ွတ oh, oh, ်တဲ့ပိုင်တ mm ဲ့ပစ္စည်းဟာဇနီးတယ်လည်းပိုင်တာပဲအဲ့ဒါကျနမပြန်တော့ဒီမှာနေမယ်တဲ့ရေဝတီရေဝတီအမေသွားသွားပေါချောင်ကောက်ပါလဲတော့ပေါချောင်ကောက်ပေါပေါတတောလူတန်းစားတွေ၆အချောင်သမားဝါလာပြิကောက်အကောင်းဆုံးနေရာကိုမြင်နေကျင်ကြ í တဲ့မှတ်တာအရေးအချင်းမရှိတော့ပုံကိုဒီအခွင့်တူကံလူတန်းစားဖြစ်ချင်းတယ်တို့ကြလား í ဒါကြအရဲ့အချင်းမရှိတော့လူဒန်းစားတရအခွင့်ဒုက္ခလူဒန်းစားဖြစ်ခြင်းလားသူ့ရဲ့ပတ်ဝန်းကျင်ဆင်းရဲလိမ့်မယ်တောပေါအရလားဟိဒါကြောင့်အရဲ့အချင်းလည်းမရှိဘူးအခွင့်ဒုက္ခလည်းဖြစ်ခြင်း ਨੇ ဆိုရင်သူ့ပတ်ဝန်းကျင်ဘာဖြစ်လာမလဲဆင်းရဲမှာပဲကြည့်လေအရှင်ဒေဝတာဖယားဖြစ်နိုင်တဲ့အရဲ့အချင်းသူ့မှာမရှိဘူးတော်တော်သူဖယားဖြစ်ခြင်း ਨੇ ယောဂါကတက်လာပြီအခွင့်ဒုက္ခဖြစ်ခြင်းလာပြီဒါကြောင့်မင်းမတော်မတရားတဲ့နေတွေ ਨੇ ဖယားပြအောင်ဖယားကိုကြောက်မောင်းစင်ပြီးတော့ထုတယ်ပတ်ဝန်းကျင်ကိုစော်ကားတယ်တန်ငါကိုသင်ခွဲတယ် ဒါကြအရေချင်းမရှိတော့ပုံကတရအခွင့်ဒူးကံလူတန်းစားဖြစ်ချင်းလာရင်သူပဝန်းကျင်ဘာဖြစ်ရလဲဆင်းရရလဲအစားတတကြည့်ပါလားရှင်ပြင်းဖြစ်နိုင်လောက်တဲ့အရေချင်းမရှိဘဲနဲ့ရှင်ပြင်းဖြစ်ခြင်းနဲ့ရှင်ပြင်းအခွင့်ရေးတွေလိုချင်လာတဲ့အတွက်ဖခင်ကိုစော်ကားတတ်ပြပဝန်းကျင်ကိုနှိပ်စက်တို့ကြလားဤဒါကြအရေချင်းမရှိတော့ပုံကတရအခွင့်ဒူးကံလူတန်းစားဖြစ်ချင်းလာရင်သူပဝန်းကျင်ဘာဖြစ်လာမလဲဆင်းလာရောဂီတို့မှလည်းပဲတို့သားတို့သမီးတို့ညီကောင်မောင်နှမဒီမှလည်းပဲ ကောမလာကကောင်းကောင်းရနိုင်တဲ့အခွင့်အရေးမရှိပဲနဲ့ချင်းမောင်ဘိုးလောက်ချင်းမောင်ဘိုးလောက်လကရတာကိုဝက်သားကိုမျောမန်းနေလို့ကတော့အဲ့ဒီကလေးမကြင်ပျက်စီးမယ်ရတာကတရား၃00က900အဲ့ဒီနောက်ထပ်အပို300 400သူဘယ်ရရှာမလဲမရရတာဒီနဲ့သူရှာတော့မယ်ဘောကြလဲရတဲ့ဒီနဲ့ရှာမယ်မတရားမှုတွေများလာတော့မယ် အောင်တို့ကြိုင်လာဟေ့ထိုက်တန်တာတဲ့ပိုသုံးနေရင်မတရားမှုတွေများနေပြီဆိုတော့အကက်ခတ်လို့ရတယ်ဗျမများလားရလားဟေ့သူသုံးနိုင်တာသူရဲ့လာကားကဘလုံးသုံးနိုင်တာကပဲရွေးဝယ်ထားတဲ့တိုက်ကဘလုံးစီးတဲ့ကားကဘာဆိုရင်တော့ဘာဖြစ်နေပြီဆိုတော့အကက်ခတ်လို့ရတယ်မများလားရလားဟေ့ဒါအကက်ခတ်လို့ရတာဒါကြောင့်မလို့ရောက်ကြလို့တဘွားဆာတနတ်ဆာအတွက်နဲ့တဘွားလေးစိတ်ချမ်းသာဖို့တတန်တားလို့အပယ်လေးပါနဲ့ဒဲချင်းလဲရမယ်အလုပ်တွေမလောက်ပါနဲ့လို့လေးစားစွာတိုက်တွန်းတယ်နော်ဒါကြောင့်မလို့ရောက်ကြလို့ရင် စီဘာအုပ်ရှားဆိုတာစရိတ်တပြည့်စီသွေးရင်ဘာမှတော့လုံးမရတော့ဘူးဒါလည်းသဘောပေါက်မယ်နော်ဟိုမှကြည့်ညသူကိုယ်တိုင်ထုတ်ထားတာလည်းမဟုတ်ဘူးဒီဘိမ့်မန်ဟာနန္ဒီယသူကြရဲ့ကုဒ္ဒေကောင်းမှုကြောင့်ဖြစ်တဲ့ကံဘိမ့်မန်ဗာဘိမ့်မန်လဲသူကကုဒ္ဒေနဲ့အကူသူကဘယ်ဟာများနားလား အဟုတ်တော်များလားနေကြားမမရဘူးမရဘူးမရဘူးဟွအတတိုင်အတနဏတော်ကိုအိနံတော်ပရောတိရအတတိုင်သူတဏဏာနာထန်လက်ပတိဒုံလပန်ဒီနေရာမှာနန္ဒီယကိုတိုင်ကအကျနှုတ်ကုတ္တ์အကြောင်းရတဲ့ဗိမ္မာန်ကိုအကျနှုတ်ဇနီးလေးရေဝတီကိုနေခွင့်ပေးပါလို့လာပြောရင်တောင်တော့အ تين ကိုထားလို့မရဘူးတဲ့ဒီနေရာနန္ဒီယကိုတိုင်လာပြောရင်တောင်ထားလို့မရဘူးတဲ့အဲ့တော့အ تين ਨੇ ထိုက်တန်တဲ့ဗိမ္မာန်ကလည်းရှိပါသေးတယ်တဲ့ အားလည်းပြသမှန်းဆိုတော့တခါလေအဲ့ဒီမှာအရှင်လက်လက်တော့မသိသေးဘူးနော်အရှင်လက်လက်ခေါ်သွားငရဲတဲအူရောက်ငရဲတဲအူမှာအကျော်နေလော်နေအတုကခံရနေပြနေပြီသိပြီမှလားအရှင်လက်လက်ရဲ့မှတ်တာအရှင်လက်လက်ငရဲကိုကြာသွားတာသာသနာမှာလေရေဝတိရဲ့ပြီးတော့မိဘကိုစော်ကားတဲ့မဟာမိတ်တာဝိတကရဲ့အဲ့ဒီနှစ်ယောက်မှတ်ထားအရှင်လက်လက်မဟာမိတ်တာဝိတကကမိဘကိုစော်ကားလို့အရှင်လက်လက် អពវតងងាញមកងេះខានឡាអាចិនណាស់ឡាមិនទៅវិញណាស់ខានឡាហើយយေវតិកតយរណៈទាំង3កូសໍကားតែត្រជောင်ទៅកអាចិនឡက်ឡက်កូអីបិយអនិរុងខေါ်បွားឡាទៀតអីបិយអនិរុងខေါ်តាឡាឌីម៉ាដែរតានិននីយ៉ម៉ែងាយភំបេមបានបាតិតិយ៉ាតតិអោសេរៈតិតិយ៉ាតតិតរិដាតរិដាតាយ៉ារីណាននីសៀម៉ាលឺប៉វុតាយ៉ារីអាធុនីសៀម៉ាលឺប៉វុសេចកោងឈីពីយោសូដែរ တို့ကြိုင်လားမကိုးွယ်ချင်နေမစော်ကားပါနဲ့မယုံကြည်လို့ကွက်ကိုမလုတ်ရင်နေပါလုတ်နေတဲ့လူကိုမပြစ်မှားပါနဲ့ဒါတိတ်အရေးကြီးတဲ့စကားလုံးတွေမဟုတ်ကျေးဇူးဆတ်နေလို့မှတ်ဟောမယေဝတီကြည် तू မကိုးွယ်လို့ तू ဘာမှမမြင်ကုတို့မရရင်မရှိမဲအပယ်လေးပါတော့မကြောက်ဘူးဗျအကွက်ကမကိုးွယ်မချညိုတဲ့အပြင် तू ဘာလုပ်တာလဲစော်ကားတာဒါတိတ်တရိပ်ထားမဲ့အချက်ကလေးတွေအားလုံးတော့ကြားရလားအဲ့တော့ဖုန်းကြီးတို့ကဒီလိုပြောတဲ့အခါကျတော့ တချို့နှလုံးသားနုတဲ့တရားဓမ္မတွေကမာတာကိုတွေးမိမဲ့လည်းမပြောရမျက်မစွေရပဲငြိမ်ပြီးတော့မှနေချရတယ်ဟုတ်ဟုတ်လားယအဲ့တော့မှန်တာကတော့ယောဂလိုဘုံကျူလိုပါကွက်ကိုကို့မြန်နေတဲ့ကိုပိုင်းချပိုင်းချပြီးတော့မှကောင်းတာဆိုရင်ဘာလို့ရမလဲယူရမယ်မကောင်းတာဆိုဘာလို့ရမလဲပယ်ရမယ်သူ့အကုဒုကို့စီကိုမကုဆက်စင်နဲ့သူ့ယောဂါကို့စီအကုမခံနဲ့အားလုံးသဘောကျရလားကို့အိတ်သေးကကို့လှူမတာလည်းတစ်ဖက်ကရမှာကို့ကိုဘသူမှလက်ဝင်လာပြီးတော့ นี่ตาไม่ဟုတ်ปูอางตัวบ่ใจละเหียญแหน่ชิงขอชิงละได้จั่งมันลุคู่ตุโลโลเน่อกุตุมันผิดสิ่งเน่อะย่าๆอี้บ่จูละจีดละเหียอี้จีเดกะก้องบิอะห่าเนตการะเว่อะมันเงยเหม่งยวนหามาออฮิเนดาดีปะละกะจาละอะมลีดีนี้ก็จมมาไม่หนีไหนมาหูชิงจมเอาข้นลบปะจมต้อมมาละจมลุบยู่เปลี่ยนปู่ไว้บะหนอโหยอกลุชิงจมเลยคู่ตุก้องมูรีอเมียจีหลุบมาแม่ ကျမတရားဘာဝနာရိအားထုတ်ပါမယ်ကျမကုသိုလ်ကောင်းမှုတွေလုပ်ပြီးတော့မှတရားပါဝင်တဲ့ပွားများရတဲ့ယတနာမြတ်သုံးပါးကိုကျမကြီးညိုပါမယ်လေးစားပါမယ်မြတ်နိုးပါမယ်တန်ဖိုးထားပါမယ်လို့ဘယ်လိုပင်ပြောပင်ပြောညာသော်လည်းပဲရသည်လားမရပါဘူးမရတော့ဘူးဗျအဲ့လိုသူတောင်းမှမြေမြေနေတဲ့ဆက်တောင်းမှမြင်မဲ့လည်းပဲဟိုကယမမင်းကဘာပြောတယ်ဆိုတော့យေវတိမင်းအကူမှတောင်းမှမနေနဲ့နောက်ကျသွားပြီយေវတိတပါ့နောက်ကျသွားပြီយေវတိပြောပါရဲတော့နောက်ကျသွားပြီយေវတိပြန်ပြောပါရဲတော့ ည oger လက်ဒီအချိန်တရားအမှန်တော့သေကံကြီးယောဂဝိညာဉ်နှိမ့်ဆလာတာမြင့်လေးကြာမှာဖုံဖုံရတပီတော်တရားတော့မားပါဘူးဆိုရင်ဘုံကြီးကဘယ်လိုပြောရမလဲအဲအဲ့ရရေဝတီတို့ပြောလို့မရဘူးဟေးအဲ့ကြတော့ပြောလိုက်မှာပုံကြီးနောက်ကျသွားပြီမြတ်မြတ်မော်ပေါ့ ဟုတ်လားအမလီအမလီနောက်ကျသွားပြီဒွတ်တဂျူမဲဒီလိုသုံးရမှာဟုတ်လားနော်နောက်ကျသွားပြီဒွနီနီဒီလိုသုံးရမှာဗျာဒါကြသေကန်ကြီးကမျက်ရည်ကျလာမှာဆရာရဲ့ကဲပေါင်းဖရာရဲ့ကဲပေါင်းရမလားဟေ့အဲ့ကြတော့ကိုကုကုစုံပြဘာဖြစ်သွားပြီလဲနောက်ကျသွားပြီဘာဖြစ်သွားပြီလဲဒါကြမျက်ရည်မကျခင်ကြက်ကူကကျူတေမနခန္ဓာပါဘာရောက်လို့လောရမလားဟေ့ဒါကြောင့်မလို့နန္တိယသူကြွယ်ရှောက်တဲ့လမ်းကတခြားလားနိဗ္ဗာန်လမ်းလားဟေ့ ก็ตุกฎิกะนี่เบยตัวล่ะแลนิพพานเยยๆๆตุกฎิกะนี่เบยตัวนิพพานเยวติกาตุกฎิกะนี่บ่อเปตุกฎิกะนี่บ่นิพพานโอ้ยอกนันติยะกะตุกฎิกะนี่เบยตัวนิพพานตุกฎิกะนี่เบยตัวโอ้เยวติกาก็ตุกฎิกะนี่เบยตัวอเปอเป4บัตัวเลยถ้าจังล่ะตุกฎิกะนี่นิพพานตัวได้ลังกา1မျိုးตุกฎิกะนี่อเป1ม่องตัวได้ลังกา1မျိုးบรรณ1မျိုးแหตุกฎิกะนี่นิพพานตัวได้ลังกา1မျိုး ตุ๊กฤกานี่รอเปร้4บ่งเปลี่ยนจ้ะแต่ลั้นกาทุกข์ลดแต่ลั้นเนี่ยทุกข์ยောက်แต่ลั้นลั้นบะเนมิょเลยอะดอโยคฤกะนันดิยะลั้นโกไล่จะมะล่ะเยวติลั้นโกไล่จะมะล่ะอ้าวถ้าม้ามาซุโลเมียดีดาบ่ะโหโหเปียนเมียวหมดบ่ะโหเปียนเมียวหมดตะชู่อ่ะเบลั้นไล่อ่ะกอง 个妹妹，要我地蓝我来家么啦？南泥湾蓝我来家么啦？好呀啦！但是南泥湾蓝我来去那是看那帮白羊罗阿们嘞。他讲蓝阿不能没有嘞，那没有土卡洛带蓝，土卡油麦蓝，有白羊罗？土卡洛带蓝，土卡油麦蓝，看蓝去得得来大家，土卡油麦蓝，你阿能来大家？土卡洛麦蓝，蓝不能没有嘞。 ใจย๋ายุยเช่แล่นเนตเว่ศีมละไอ้เราดูอะเป๋ลั่นไล่มิเล่ญญลั่นแล่นไล่มิเล่ญญลั่นละฉินคันนบะบะย่องหลวะเม่แกเลล้วไล่ตอคันดาผิดเปะบะตัสสล้วกะตัสสตี่แดญญงะอ่อตีตวามะดิติวิเสกิสสากิเลนตาเรกาตมุริยามะชุบปะอเป๋ลีบะจะเสียหลุ้มละเยอเป๋ลีบะรุเยชุบหยาญญะตึงหยาฆตัสสะบะเนฉะเล တကယ်တမ်းသာလေဂျန်နက်ကြီးဖြစ်ပြမဲ့ကိုက်ရင်တို့ကဘယ်လန်းပေါ်ရောက်တာလဲဉာလန်းဘယ်လန်းပေါ်ရောက်ဉာလန်းကလည်းသူကတိမတသိဘယ်ကိုဝင်ဆံမလဲနေဗံဝင်ဆံမယ်သဘောကြရလားအခုလိုရှာစားเสียရလဲမလို့တော်ဘူးနေပူလေးပူခံเสียလဲမလို့တော်ဘူးဝတ္တာဘိရတဘုံစဉ်စံအာရိယပုဂ္ဂိုလ်ကြီးဒီအဖြစ်နဲ့ဒါနတ်ပြည်ကနေတသိန်းနေဗံကိုမျက်မှောက်ပြူသွားနိုင်ပြီဟုတ်ရဲ့လားဟေးအဲ့တော့ရှာစားတဲ့ဒုက္ခတဲ့ရှာမစားပဲနေဗံဝင်ဆံတဲ့အလုပ်ကို ကျူးစားမျိုးပွားမျိုးအားထုတ်ရကြပါစို့လို့တိုက်တွန်းတဲ့ gain นายစီပြီးတော့ကြအောင်ဆိုဗျာ